Aro di type 2 diabetes ma tong ne seri ajaw me adika tha pyo ma phit par de. Aro ho adika cover phit me aim ajaw ma aro jaro di type 2 diabetes de ma aye fit patho physiology de u na le bu. Now type 2 diabetes ma tong ne seri ye mechanism of action u na le bu ne tu ma saung yan chat de ye. Now adika aro di type 2 diabetes ye guideline bu no adika aro jaro di nice guideline ne di european ne ada ye american diabetes association ye joint guideline ye ajaw adika pyo taw ma phit par de. အဲ့တော့အခုချင်းနေနဲ့ Metformin, sulfonylureas, okay. SGLT2 inhibitors, glycoside, rosiglitazole. Okay. Okay. โอเคအဲ့ဒါဆိုရင်ကျွန်တော်တို့ဟိုဟိုဘေးစစ်ကနေမှာကျွန်တော်စပြောကြည့်လိုက်ကြအောင်ကျွန်တော်ဒီဘေးစစ်ကိုပြောရတဲ့နေရာမှာကျွန်တော်အဓိကတော့ဒီဂလူးကို့စ်အကြောင်းကပါလုပ်မယ်နောက်ပြီးတော့ခါမှာဆိုအင်ဆူလင်ရဲ့ action တွေအကြောင်းပြောမယ်နောက်ပြီးတော့ဒီအများကတော့အသီးသဖြစ်မှာပါဒီဒါဘီတီးစ်ရဲ့ဆိုတာပါလဲပေါ့နော်အဓိကတော့အားလုံးပဲသိပြီးသားဖြစ်မယ် type 1 ကျွန်တော်တို့ဒီဟိုကခုနဂလူးကို့စ်ကိုပြောတဲ့အခါမှာဂလူးကို့စ်ကဘယ်ရရတယ်ဆိုတော့ကျွန်တော်ဒီအလိုမဲ့တည်တိုင်းမဲ့ဒီကာဘိုဟိုက်ဒရိတ်ပေါ့နော်ကျွန်တော်ဒီနေ့စားတဲ့ဒီထမင်းမဲ့ဖြစ်ဖြစ်ထမင်းမဲ့ဖြစ်ဖြစ်ဒီခေါက်ဆွဲမဲ့ဖြစ်ဖြစ်ဒီဂျုံအလုပ်တဲ့ပေါင်းပေါင်းအလုပ်တဲ့ဟာပဲဖြစ်ဖြစ်ကျွန်တော်တို့အဓိကနေကာဘိုဟိုက်ဒရိတ်ကအနေနဲ့ရတယ
တယ်နောက်တစ်ခုကဒီ starvation မှာဆိုရင်ကျွန်တော်တို့ခန္ဓာကိုယ်ရဲ့အဆီအရပဲဖြစ်ဖြစ်ဒီ protein mass ကပဲဖြစ်ဖြစ်ကျွန်တော် breakdown လုပ်လို့ရတယ်အဲ့တော့ကျွန်တော်ခုနကဟို glucose ဆိုပြောတဲ့အခါမှာကျွန်တော်ဘာကိုကြောက်လဲဆိုတော့ carbohydrate မှာကျွန်တော်တို့ကဒီ glucose peak ကိုအရင်ကြောက်တယ်ကျွန်တော်ပုံမှန်လူမှာတော့ကျွန်တော်ဒီတနေ့စားတဲ့အစားအစာလေးဥမာ breakfast ပဲဖြစ်ဖြစ် lunch ပဲဖြစ်ဖြစ် dinner ပဲဖြစ်ဖြစ်ပေါ့အဲ့လိုတစ်ခုခုစားပြီးတဲ့အခါမှာဆိုရင်ခန္ဓာကိုယ်ကpancreas ကကောင်းတဲ့အတွက်ကြောင့် insulin ထုတ်ပြီးတဲ့အခါမှာဆိုရင်ဒီ glucose peak ကိုခဏလေးအတွင်းမှာပဲသူက homeostasis နေနဲ့ maintain လုပ်နိုင်ပေမဲ့ဒီ pancreas က problem ဖြစ်တဲ့ဒီ diabetes patient တွေမှာဆိုရင်တော့ဒီ glucose peak ကကျဖို့ကောင်းတယ်အဲ့အတွက်ကြောင့်ဆိုရင်ဥတုသဖြင့်ဒီ type 1 diabetes လို့ဟာမျိုးမှာဆိုရင်ကျွန်တော်တို့ insulin ပေးတဲ့အခါမှာအများသောဖြင့်ဒီ basal bolus regime ဆိုပြီးကျွန်တော်ပေးလိရှိတယ်အဲ့တော့ဒီ basal mark ကတော့ကျွန်တော်တို့ဒီဘောနအစာမစားတဲ့အချိန်တွေအထူးသဖြင့်ကျွန်တော်တို့အိပ်တဲ့အခါပဲဖြစ်ဖြစ် exercise လုပ်တဲ့အခါပဲဖြစ်ဖြစ်တခြားအစာမစားတဲ့အချိန်မှာလိုတဲ့ energy တွေသုံးဖို့အတွက်ကိုကျွန်တော်တို့အနေနဲ့ basal insulin နေနဲ့ပေးတယ်နောက်မနက်စာနေ့လယ်စာညစာတကယ်လို့ကျွန်တော် carbohydrate တခုအစားလိုက်ပြီးဆိုရင်ဒီ peak ကိုကာကွယ်လုပ်ဖို့အတွက်ကျွန်တော်တို့အနေနဲ့ bolus နေနဲ့ပေးလိရှိတယ်အ
အဲ့တော့ကျွန်တော်ခုနကပြောခဲ့တယ်ဒီ protein နေ fatty နေလည်းပဲကျွန်တော်တို့ဒီ glucose ကို gluconeogenesis နဲ့ကျွန်တော် transform လုပ်လို့ရတယ်လို့ပြောခဲ့ကြတယ်အဲ့ဒါဆိုရင်နောက်မိခွန်းတစ်ခုဖြစ်လာတာကဒီ protein နေ fatty စားရင်ရောဒီ glucose peak ကိုမဖြစ်နိုင်ဘူးလားဆိုတော့ protein နဲ့ fatty ရဲ့ဒီ glucose peak ကများတော့ပြင်သူ့ရဲ့ဟိုတက်နှုံးက glucose တက်နှုံးကများတော့ flat ဖြစ်လေရှိတယ်ဒါမှမဟုတ်ပေါ့လေဒီမှာ protein နေအရင်အများကြီးစားတဲ့ဒီမှာဆိုတော့လည်းဒီ glucose peak ကဖြစ်နိုင်တယ်ဥပမာဒီမှာတချို့ဆိုဒီမှာတွေ့ရတာဒီတချို့ဆို KFC ချက်ကိုတကောင်လုံးစားရလူမျိုးတွေပါရှိနေဆိုတော့လည်းသူတို့ကဒီ carbohydrate ပြောင်းနိုင်တဲ့အတွက်ကြောင့်ကျွန်တော်ဒီ insulin နဲ့ cover လုပ်ပေးဖို့လုပ်တယ်အဲ့တော့ကျွန်တော်ဒီနေ့ဒီ glucose ကိုစားသုံးရတယ်စားသုံးကြတယ်ဆိုတော့ကျွန်တော်တို့ကအဓိကကခန္ဓာကိုယ်က glucose ကိုလိုတာမဟုတ်ဘူးကျွန်တော်တို့ဘာလိုလိုရလဲဆိုတော့ဒီ glucose ကနေ glycolysis pathway တွေကိုဝင်သွားပြီးတော့ထွက်လာတဲ့ဒီ energy တွေကို cells တွေကနေသုံးဖို့အတွက်ကျွန်တော်တို့ကခန္ဓာကိုယ်က glucose ကိုလိုတာပဲဖြစ်တယ်အဲ့တော့ဒီဟိုဟာကိုပြောဖို့အတွက်ဆိုရင်ကျွန်တော်တို့ရဲ့ဒီခနာကူမှာ high glucose ဖြစ်လာပြီဆိုတာနဲ့တပြိုင်တည်းဒီ physiology ကဘယ်လို homeostasis ကိုဘယ်လို maintain လုပ်တာလဲဆိုတာကိုရှင်းပြဖို့အရင်ဆုံးရှင်းပြလိုက်မယ်အဲ့တော့ကျွန်တော်ဒီနေ့မနက်စာပဲဖြစ်ဖြစ်နေ့လယ်စာပဲဖြစ်ဖြစ်ညစာပဲဖြစ်ဖြစ်ကျွန်တော်တို့စားလိုက်ပြီဆိုရင်အစာစာတွေကဒီဟို GI ကနေပြီးတော့ absorb လုပ်တယ်အဲ့ရနေမှာ circulation နဲ့ရောက်တော့ပြီးတဲ့အခါမှာဆိုရင်ဒီ hyperglycemia state ကိုဖြစ်တယ်အဲ့တော့ circulation မှာ glucose များလာပြီဆိုတာနဲ့ကျွန်တော်ဒီ pancreas ကနေပြီးတော့ဒီဟိုအင်ဆူလင်ကိုထုတ်တယ်သူရဲ့ counter regulatory hormones ဖြစ်တဲ့ glucagon ကိုရှော့ချတယ်နောက်တနည်းကဒီအစာတွေကဒီ small intestine ကိုရောက်တဲ့အခါမှာဆိုရင်သူက intestinal wall ကနေပြီးတော့ဒီ incretin hormones ကိုထုတ်တယ်အဲ incretin hormones ကလည်းပဲဒီ pancreas ကို stimulate လုပ်ပြီးတဲ့အခါမှာဆိုရင်အင်ဆူလင်ကိုတိုးထုတ်တယ် glucagon ကိုရှော့ချထုတ်တယ်အဲ့တော့ခန္ဓာကိုယ်မှာအင်ဆူလင်များလာတဲ့အချိန်မှာဆိုရင် glucose တွေက cell တွေကိုသွင်းလိုက်တဲ့အတွက်ကြောင့်ဒီ homeostasis ကို maintain လုပ်တယ်ဒီလို pancreas ကနေinsulin ကိုထုတ်ရတာနဲ့ glucose level circulation မှာများနေရဆိုရင် liver ကနေပြီးတော့ကျွန်တော်တို့ဒီ glycogen အနေနဲ့ store လုပ်လို့ရတယ်နောက်တစ်ချက်ကထပ်ပိုးရှန်နေသေးမယ်ဆိုရင်တော့ဒီ kidney ကနေပြီးကျွန်တော်တို့ excrete လုပ်လို့ရတယ်ဒီလိုနည်းနဲ့ကျွန်တော်တို့ရဲ့ခန္ဓာကိုယ်က glucose ကို homeostasis ကို maintain လုပ်ထားတယ်အဲ့တော့ဒီကောင်လေးကတော့ very simple picture လေးပါပဲဒါပေမဲ့အဲ့ကောင်ကိုနားလည်သွားရင်ကျွန်တော်ဆေးတွေအကြောင်းပြောတဲ့အခါမှာပို့ပြီးတော့မြင်တာထင်တာရှိသွားပါလိမ့်မယ်အဲ့တော့ကျွန်တော်ခုနကပြောတယ်ခနာကိုကနေပြီးတော့ဒီ glucose ကို homeostasis နဲ့ maintain လုပ်ထားတယ်အဲ့လို maintain လုပ်ထားရကြတဲ့အမှာဘာလို့ကျွန်တော်တို့ဒီ glucose level တွေကများနေတာလဲအဲ့တော့များနေရလဲဆိုရင် number 1 check ကကျွန်တော်တို့ hormone တွေက imbalance ဖြစ်နေလို့လားအထူးသဖြင့်ကျွန်တော်ဒီမှာဆို insulin ကဒီ glucose ကို cell အတွင်းထဲကိုဆွဲသွင်းလိုက်တယ်အဲ့တော့ကြောင့် insulin က deficient ဖြစ်တဲ့အတွက်ကြောင့် cell တွေထဲကိုဆွဲသွင်းနိုင်တဲ့အတွက် circulation ထဲမှာ glucose တွေကများနေလို့လားကျွန်တော်ခုနကပြောခဲ့တဲ့ဒီ counter regulatory hormones တွေကများလို့လား counter regulatory hormone လို့ဆိုရတဲ့မှာဒီ insulin ရဲ့ action ကို against လုပ်တဲ့ hormone တွေပေါ့အထူးသဖြင့်ကျွန်တော်ဒီ glucagon ကတော့ဒီ pancreas ကပဲထုတ်တယ်ဒါပေမဲ့သူကဟို blood sugar တွေကိုများစေတယ်နောက်ဟိုအလုံးနဲ့ကြုံကြမှာပါဒီကျွန်တော်တို့ဒီ hypoglycemia မှာဆိုရင်သူရဲ့ condition ပေါ်မူတည်ပြီးတော့ one of the treatment ကကျွန်တော်တို့ glucagon ပေးရတယ်ဘာလို့ဆိုတော့ဒီ glucose level ပြန်တက်လာဖို့နောက်တစ်ချက်ကကျွန်တော်ဒီ steroid hormones တွေက blood sugar level ကိုများစေတယ်အဲ့တော့တစ်ခါလေကြာရင်တွေ့ရမှာကဒီ steroid induced hyperglycemia ကိုလည်းတွေ့ရမယ်တစ်ခါလေကြာရင်ဆိုးသွားပြန်ဆိုရင်ကျွန်တော်တို့ဒီ steroid induced diabetes အထိတောင်ဖြစ်တတ်တယ်နောက်တစ်ချက်ကဒီအခုအထူးသဖြင့်ဒီ covid chain လို့ဟာမျိုးမှာဆိုရင်ကျွန်တော်တို့ dexamethasone အများကြီးသုံးတဲ့အတွက်ကြောင့်ဒီ hyperglycemia state ကကျွန်တော်တို့ဒီtype 2 diabetes management မှာဆိုရင်တော်တော်လေးတောင်ပြောင်းနေတော့တယ်အထူးသဖြင့်ကျွန်တော်ဒီမှာ impatient ဆိုရင်ဒီဟို dexamethasone dose ကများတဲ့အတွက်ကြောင့်ကျွန်တော်တို့ impatient အလုံးက type 2 diabetes မှာဆိုအကုန်လုံးနည်းနည်းတော့ကဟို insulin ကိုကျွန်တော် transform လုပ်ရတယ်အဲ့တော့နောက်ဆုံး hormone တစ်ခုကတော့ကျွန်တော်ခုန glucagon က counter regulatory hormone တစ်ခုဖြစ်တယ် steroid က counter regulatory hormone တစ်ခုဖြစ်တယ်နောက်ဆုံးတစ်ခုကတော့သူကဟို growth hormone ပေါ့နော် pituitary ထုတ်တဲ့ growth hormone growth hormone မှာဆိုရင်လည်းသူက blood sugar တွေကိုများစေတဲ့အတွက်ကြောင့်တစ်ခါလေးမှာဆိုရင် growth hormone များတဲ့ condition ဖြစ်တဲ့ဥမာဒီ acromegaly မှာဆိုရင်တစ်ခါလေးသူ့ရဲ့ presentation ကဒီ new diagnosis diabetes နဲ့လာနိုင်တယ်ဒါမှမဟုတ်ရင်သူက establish ဖြစ်ပြီးသား diabetes mellitus ကိုမှတကယ်လို့သူကပူဝါ control မျိုးနဲ့လည်းလာတတ်တယ်။အဲ့တော့ကြောင့်ကျွန်တော်တို့ဒီအထူးသဖြင့်ဒီ acromegaly မှာကျွန်တော်တို့ဒီ surgery ပြီးတဲ့အချိန်မှာတော့မှဒီ follow up လုပ်တဲ့အချိန်မှာဆိုရင်ကျွန်တော် HbA1c ကအမြင့်နဲ့ပေါ်ပါတယ်။နောက်တစ်ခုကအဲ့တော့ insulin ကတော့ထွက်တယ်။ထွက်ရတဲ့အချိန်ကဒီ glucose တွေက circulation နဲ့အနေမှာဒီ cell တွေကိုမဝင်နိုင်တဲ့အခါအဲ့ဒါဘာလို့ခါမျိုးလဲဆိုတော့ဒီ type 2 diabetes insulin resistant ဖြစ်တဲ့အခါမျိုးမှာလည်းကျွန်တော် circulation မှာ glucose တွေများနိုင်တယ်။
Now to check ကျွန်တော်ခုနပြောခဲ့တယ်ပိုးနေတဲ့ glucose တွေကို liver ထဲကို store လုပ်ရတယ်အဲ့ခါမှာ store မလုပ်နိုင်တော့ဥပမာသူတပြင်ဒီ liver failure ရတဲ့အခါမျိုးမှာဆိုရင်လည်းကျွန်တော်တို့ဒီ hyperglycemia state နဲ့ကြုံနိုင်တယ်နောက်ဆုံးကတော့ဒီ kidney ကနေပြီးတော့ကျွန်တော် excrete မလုပ်နိုင်တဲ့ condition တွေမှာဆိုရင်လည်း hyperglycemia state နဲ့ကြုံနိုင်တယ်အဲ့တော့နောက်မေးချက်ဖြစ်လာတာကအဲ့တော့ insulin ကကျွန်တော်ခုနအတူလေးတော့ပြောခဲ့တယ်ဒီ insulin ကဘာလုပ်လဲဒီ cell ကို glucose ဆွဲသွင်းတယ်လို့ပြောခဲ့တယ်အဲ့ဒါကိုအရှင်းဆုံးဥပမာနဲ့ပြောမယ်ဆိုရင်တော့ကျွန်တော်ဒီပုံဒီ picture လေးနဲ့ပဲကျွန်တော်ဥပမာပေးချင်တယ်ဒီ picture ကဒီမှာဆိုရင်လူတစ်ယောက်အပြင်ကနေပြန်လာတယ်သူက8လုံးပါလာတယ်သူတကားတကားကိုတော့နဲ့ဖွင့်ပြီးဝင်လာတယ်ဒီအခန်းတကားကပုံစံကတော့သူကပေါ့လို့ခေါ်လဲမျိုးကြောင်ပေါ့မျိုးကြောင်နဲ့ဝင်လာတယ်အဲ့တော့အရှင်းဆုံးပြောရရင် insulin ကဘာနဲ့တူလဲဆိုတော့ insulin ကဒီမိဖို့ကြောင့်လည်းဝင်နေတကားတော့နေတူတယ်ခုနဒီလူမှာ8ကသူကအပြင်ကနေပြန်လာတယ်သူတပြင်ဒီ shopping မှာထွက်ပြီးပြန်လာတယ်ဆိုကြပါစို့ shopping ဆိုရဲနဲ့ grocery shopping ကိုကျွန်တော်ပြောချင်တာပါအဲ့တော့သူကျွန်တော်တို့တနေ့တနေ့ဈေးကနေဝယ်ပြီးပြန်လာတဲ့အခါမှာဆိုရင်ကျွန်တော်တို့အသားစိမ်းငါးစိမ်းတွေဝယ်ပါလာမယ်နောက်တစ်ခုကဒီအသိရတွေပါလာမယ်အဲ့ဒါဘာနဲ့တူလဲဆိုတော့ကျွန်တော် glucose နဲ့တူတယ် glucose ဘာလို့လဲဆိုကျွန်တော်ခန္ဓာကိုယ်က glucose ကိုစားတာ glucose ကိုလိုချင်လို့မဟုတ်ဘူးကျွန်တော်energy ကိုလိုချင်လို့ glucose ကနေ cell ကိုဆွဲသွင်းပြီးတော့ကျွန်တော် energy ကိုထုတ်ပေးရတယ်အဲ့ဒီလိုပဲကျွန်တော်တို့ဒီမှာဝဲလာတဲ့သားစိမ်းငါးစိမ်းတွေအသီးရွက်စိမ်းတွေကျွန်တော်တို့ကဒါစားချင်လို့ဝဲလာတာမဟုတ်ဘူးအဲ့အတွက်ကြောင့်ကျွန်တော်တို့ကဒီသားစိမ်းငါးစိမ်းတွေကိုကျွန်တော်ချက်ပြုတ်ရမယ်နောက်ပြီးတော့သူ့ကိုဟိုကင်တာပဲဖြစ်ဖြစ်ကြော်တာပဲဖြစ်ဖြစ်ပြုတ်တာပဲဖြစ်ဖြစ်အဲ့ဒါဖြစ်ဖို့အတွက်ကျွန်တော်ဒီမျိုးကြောင်တွေဝင်ရမယ်မျိုးကြောင်တွေဝင်ဖို့အတွက်ဆိုကျွန်တော်တကားဖွင့်ပြီးဝင်ဖို့လိုတယ်အဲ့အတွက်ကြောင့်ကျွန်တော်ဒါ insulin ရှိဖို့လိုတယ်ဒါတော့ခုနဟာကိုကျွန်တော်ပုံနေနဲ့ပဲပြတာပါအဲ့တော့ဒီ insulin က cell ရဲ့ receptor တစ်ခုကိုဘိုင်းလိုက်ပြီးဆိုတာနဲ့တပြိုင်နက်ဒီ glucose တကားပွင့်ထွက်သွားပြီးတော့ဒီ glucose ရဲ့ cell ထဲကိုဝင်နေဒါပေမဲ့ဒီကြားထဲမှာတော့ဒီ pathway တွေပါတယ်အဲ့တော့ကျွန်တော်ခဏနေကြာ session ပြပါမယ်အဲ့တော့ကျွန်တော်ကဒီ insulin ကဒီမျိုးပေါ်ကြောင့်တကားရဲ့တကားတော့နေတူတယ်လို့ပြောခဲ့တယ်အဲ့ခါကြာရင်ကျွန်တော်ဒီမှာ type 2 diabetes မှာဆိုရင်ဘာအဓိကဖြစ်တာလဲဆို insulin resistant ပေါ့နော် insulin resistant ကဘာလဲလို့မေးမယ်ဆိုရင်တော့ကျွန်တော်အရှင်းဆုံးဥပမာကတော့သူကဘာနဲ့တူလဲဆိုတော့ဒီတန်ကြီးတက်နေတဲ့တော့ကလောက်နဲ့တူတယ်တော့ကလောက်နဲ့တူလဲကြတယ်ကျွန်တော်တို့မှာဘလောက်ကောင်းတဲ့တော့ပဲရှိရှိဒီတော့ကလောက်မကောင်းဘူးတော့ကလောက်ကတန်ကြီးတက်နေဆိုရင်တကားဖွင့်လို့မရဘူးတကားဖွင့်လို့မရတဲ့အတွက်ကြောင့် glucose က cell တွေကိုဝင်လို့မရဘူးအဲ့တော့ကျွန်တော်တို့ energy ထုတ်ယူလို့မရဘူးအဲ့တော့ကျွန်တော်ခုနပြောခဲ့တယ်ဒီ insulin က insulin receptor ကိုဘိုင်းလုပ်တဲ့အခါမှာဒီမှာသူ့မှာ pathway တွေအများကြီးဖြစ်တယ်ဖြစ်ပြီးတော့မှဒီအကြမ်းမြစ်ပြောမယ်ဆိုရင်တော့ဒီ glucose ကအထက်ဆွဲသွင်းတဲ့ GLUT4 GLUT1 တကားပွင့်ပြီးတော့မှဒီ glucose ကဝင်နေဒီ step နှစ်ခုကြာမှဖြစ်ပျက်ဖို့အတွက်ကျွန်တော်ဒီမှာ enzyme pathway တွေပါတယ်နောက်ပြီးခါမှဒီမှာ protein synthesis ပါတယ်နောက်ပြီးခါမှ transport system တွေပါတယ်အဓိက insulin resistance ကဘာလဲဆိုတော့ဒီ insulin က insulin receptor ကို bind တဲ့ step နဲ့ဒီ glucose က GLUT4 GLUT4 တမို့ GLUT1 နဲ့အနေအထက်ဝင်တဲ့ဒီကြာမှရှိတဲ့ step တွေအဲဒါက step ပဲဖြစ်ဖြစ်အားလုံးပဲဖြစ်ဖြစ်ပြတ်တဲ့ဟာကိုကျွန်တော် insulin resistance လို့အကြံပြန်ပြောလို့ရတယ်အဲ့တော့ကျွန်တော်ဒီ insulin resistance လို့ပြောရင်ကျွန်တော်အားလုံးကဒီ type 2ဆိုတာကိုပြင်မြင်ကြတယ်နောက်တစ်ခုကကျွန်တော်ဒီ type 2လို့ပြောလိုက်ပြီးဆိုတာနဲ့တပြိုင်နက်ဥပမာ type 2နဲ့ type 1နဲ့ကွာခြားချက်က type 1မှာဆိုရင်ကျွန်တော်တို့ဒီငငယ်ရွယ်ရွယ်လူငယ်ဒီမှာဖြစ်ကြတယ်နောက်ပြီးတော့ခမသူ insulin deficient ဖြစ်ကြတယ်နောက် type 2မှာကြည့်မယ်ဆိုရင် insulin resistant ဖြစ်တယ်နောက်ပြီးတော့သူမှာ family history တွေရှိမယ်နောက်ပြီးတော့သူမှာဆိုရင်မျက်တော့ဖြစ်တူတော့အဝါလွန်တဲ့လူတွေမှာဖြစ်တယ်နောက် metabolic syndrome တွေနဲ့တွေ့တတ်တယ်အဲ့တော့ကြောင့်တနည်းအားဖြင့်ပြောရင်တော့ဒီ weightတက်တာရဲ့ဒါမို့တနည်းအားဖြင့်ဒီပေါ့ခနာကိုမှာအစီများတာတွေရဲ့က insulin resistant နဲ့ association ရှိတယ်နောက်တစ်ချက်ကဒီဟိုတခြား metabolic syndrome တခုဖြစ်တဲ့ဥပမာဆိုကြပါဆိုဒီ polycystic ovarian syndrome လို့ဟာမျိုးမှာဆိုရင်လည်းဒီအထူးသဖြင့်ဟိုအမျိုးသမီးခက်ဝဝအမျိုးသမီးနောက်ဟို ovary မှာ cyst တွေနဲ့လာမယ်နောက်ပြီးခါမှာဆိုရင် insulin resistant နဲ့နောက်ပြီးတော့ဒီ hyperinsulinemia တွေနဲ့လာမယ်သူတို့တွေမှာဆိုလည်းဒီ weight ရဲ့ lipid ရဲ့ insulin resistant ရဲ့ကဆက်ဆက်မှုတွေရှိနေတယ်အဲဘလို့ကြောင့်ဆက်ဆက်မှုရှိတာလဲဆိုတော့ဒီခနာကိုမှာအဆီတွေများလာပြီဆိုရင်ဒီအဆီတွေကဒီ cell တွေထဲကိုဝင်လာတယ် cell တွေမှာဆိုရင်ဒီကောင်က membrane ကဒါဟို lipid diffusible ဖြစ်တဲ့အတွက်ကြောင့် cell တွေအထက်ကို fat cells တွေကဝင်လာပြီးတဲ့အခါမှာသူတို့က free fatty acid အနေနဲ့အသွင်ပြောင်းတယ်အဲ free fatty acids တွေကဒီ endoplasmic reticulum နဲ့ရောက်တဲ့အခါမှာသူက fat broken product တခုဖြစ်တဲ့ဒီ reactive oxygen species ကိုပြောင်းပြီးတဲ့အခါမှာသူတို့ကခုနကျွန်တော်ပြောခဲ့တဲ့ဒီ enzyme step မှာပဲဖြစ်ဖြစ် protein synthesis step မှာပဲဖြစ်ဖြစ်နောက်ဒီ glucose ဒီ transport step မှာပဲဖြစ်ဖြစ်အလုံးပိတ်ပြီးတဲ့အခါမှာသူတို့က insulin resistant ကိုဖြစ်စေတယ်အဲဒါကြောင့်မို့ကျွန်တော်တို့ဒီ type 2 diabetes management မှာပြောတဲ့အချိန်မှာဆိုရင်ကျွန်တော်တို့အနေနဲ့ဘယ်လိုပြောမလဲဆိုတော့ lipid ကိုလည်း concern လုပ်တယ်နောက်
နှစ်တိုင်းမှာကျွန်တော် lipid profile တွေဖောက်ရတယ်တကယ်လို့သူတို့က threshold ထက်ကျော်လာတော့လကောင်းသူတို့ရဲ့ indication ရှိလာရင်တော့လကောင်းဆိုရင်ကျွန်တော်တို့အနေနဲ့ statin တွေစရတယ်နံပါတ်2 check ကကျွန်တော်တို့ဒီအဲအထူးသဖြင့် type 2 patient တွေမှာဆိုရင်ကျွန်တော်တို့ဒီ gentle exercise တနေ့ကို15မိနစ်မနာရီဘက်လောက်လမ်းလျှောက်ပါလို့ပြောတယ်ဘာလို့လဲဆိုတော့ဒီကျွန်တော်တို့ဒီအဆီတွေကိုခြားပြဖို့အတွက်ဖြစ်တယ်အဲ့ဒါဆိုရင်ကျွန်တော်တို့ဒီစီဂျိုနဲ့ပတ်သက်တဲ့ဆေးတွေအကြောင်းစပြောမယ်စီဂျိုနဲ့ပတ်သက်တဲ့ဆေးမှာဆိုရင်တော့အဓိကအဖြစ်သမျိုးနေနဲ့ဆိုရင်တော့ဒီ tablet form ရှိမယ်ဘယ်ဘက်မှာဆိုရင် tablet form ရှိမယ်ညာဘက်မှာဆိုရင်တော့ di injectable form ရှိမယ်ပေါ့เนาะ tablet form မှာဆိုတော့အဓိကအဖြစ်ကျွန်တော်တို့၃မျိုးခွဲလို့ရမယ်၃မျိုးခွဲလို့ရမယ်ဆိုတော့ကဒီပထမတစ်ခုက insulin sensitizer ဘာလို့လဲဆိုတော့ခုနကျွန်တော် insulin resistant ဖြစ်တဲ့ type 2 diabetes မှာဒီကောင်တွေကို sensitivity test စရအောင်လို့ကျွန်တော်ခုန insulin resistant ကိုကျွန်တော်ဒီတန်ကြီးတက်နေတဲ့ talk cloud တွေလို့ပြောခဲ့တယ်အဲ့တော့ insulin sensitizer တနည်းအားဖြင့်ပြောရင်တော့ဒီတန်ကြီးတက်နေတဲ့ talk cloud ကိုချုပ်ပေးမယ်ဟို acid ပဲဖြစ်ဖြစ်ဒီ copper syrup ပဲဖြစ်ဖြစ်အဲ့လိုဆေးမျိုးတွေကိုကျွန်တော် insulin sensitizer လို့ခေါ်မယ်နောက်တစ်ချက်ကဒီ secretagogues တွေ secretagogues တွေကတော့သူကဒီ pancreas ကိုတွားပြီး stimulate လုပ်ပြီးတော့ insulin ကိုပို့ထွက်စေတဲ့ဟာတွေပေါ့နောက်ဆုံးတစ်ချက်ကတော့ဒါတော့ကျွန်တော်အနေနဲ့ပဲကိုယ်ပိုင်အနေနဲ့ပဲသုံးထားတာပါတချို့ textbook တွေမှာတော့တွေ့မှာတော့မဟုတ်ဘူးဒီကတော့ဒီ glucose ကိုခဏခဏနဲ့ဆုံးရှုံးစေတာပေါ့ဆုံးရှုံးစေတဲ့အခါမှာဒီအစာအိမ်လမ်းကြောင်းကနေပြီးတော့ absorb လုပ်ဖဲနဲ့ဆုံးရှုံးတဲ့ alpha glucosidase inhibitor လိုပဲဖြစ်ဖြစ်ဒီစီလံကြောင်းထဲကနေပြီးတော့ဆွန့်ထုတ်ပစ်လိုက်တဲ့ sugar တွေကိုဆွန့်ထုတ်ပစ်လိုက်တဲ့ HGLT2 inhibitor လိုပဲဖြစ်ဖြစ်နဲ့အဲ့လိုဆွန့်ထုတ်ခြင်းအပြင်ခဏခဏမှာ sugar တွေကိုခြားပေးစေတယ်နောက်တစ်ချက်ကတော့ဒီ injectable မှာဆိုရင်တော့ဒီ insulin ပါမယ်နောက်တစ်ခုက GLP-1 analog ပါမယ်အဲ့တော့ကျွန်တော်ဒါခုနကဒီ physiology အကြောင်းကိုပြောခဲ့ပြီးပြီအဲ့ဒီ physiology ကိုကျွန်တော်တို့မြင်လိုက်ပြီဆိုရင်ဒီဆေးတွေကဘယ်မှာ act လုပ်တာလဲ mechanism action ပါလဲဆိုတော့ပို့ပြီးတော့နားလည်အလွယ်သွားလိမ့်မယ်အဲ့တော့ metformin ကကျွန်တော်ခုနပြောခဲ့တယ်သူက insulin sensitizer အုပ်စုတဲ့ပါနော် insulin sensitizer အုပ်စုတဲ့မှာဆိုသူရဲ့အဓိက action ကတော့3ခုရှိတယ်ဒါမှဒီမှာကျွန်တော်2ခုကိုပုံနဲ့မှာပြလိုက်တယ်ပထမတစ်ခုကတော့ဒီ insulin sensitivity ကိုတက်စေပြီးတော့သူက glucose uptake တွေကို cell ဆဲမှာပူကောင်းသွားစေတယ်နောက်တစ်ချက်ကတော့သူက liver မှာ gluconeogenesis ကိုသူကပိတ်ခြင်းအပြင် glucose production ကိုချပေးတယ် now SGLT2 inhibitor ကြတော့သူက kidney မှာ act လုပ်တယ်နောက်ပြီးတော့ဒီ serum ကြောင်းမှာဟို glucose တွေကို absorb လုပ်တဲ့နေရာကိုပိတ်ပလိုက်ပြီးတော့သူ serum မှာ sugar တွေအများကြီးပေါအောင်လုပ်ခြင်းအပြင် SGLT2 inhibitor ကိုသုံးတယ် now sulfonylurea မှာကြတော့ sulfonylurea က pancreas မှာသူ pancreas ရဲ့ insulin secretion signaling pathway မှာ act လုပ်ပြီးတော့သူ insulin ကိုများစေတယ်သူကတော့ဒီ secretagogue အုပ်စုတဲ့အရာဖြစ်တယ်now တခုကဒီခုနဒီကတော့ဒီ incretin hormone တနည်းအားဖြင့်ပြောတော့ GLP-1 hormone ကတော့ directly ပဲတော့ pancreas ကို stimulate လုပ်ပြီးတော့ insulin ကိုတက်စေတယ်နောက်ပြီးတော့ glucagon ကိုခြားစေတယ်အဲ့တော့ခနာကူမှာဒီ DPP4 ဆိုတဲ့ enzyme ကကြတော့ဒီ incretin hormone ကိုတော့ block လုပ်တဲ့ enzyme ပေါ့အဲ့ enzyme ကိုပိတ်ခြင်းအပြင်အထူးသဖြင့်ဒီ DPP4 inhibitor တွေဟာဆိုရင်အဲ့ enzyme ကိုပိတ်ခြင်းအပြင်ကျွန်တော်တို့ဒီ incretin ကိုတက်စေပြီးတော့ဒီ insulin secretion ကိုပုံများစေတယ်ဒါတော့သူ့ရဲ့ဒီအကြံပြင်သူ့ရဲ့ mechanism of action တွေပေါ့အဲ့တော့ကျွန်တော် metformin ကနေစပြောမယ်အဲ metformin မှာဆိုရင်ကျွန်တော်ခုနပြောခဲ့တယ်သူ two site ပေါ့နော်အဓိကက metformin ကသူကဒီ mitochondria မှာ act လုပ်တယ် mitochondria မှာ act လုပ်ပြီးခါမှာသူက AMP ကိုတက်စေပြီး ATP ကိုကျစေတယ် AMP ကိုတက်တဲ့အတွက်ကြောင့်သူကဒီ cells ရဲ့ fatty beta oxidation ကိုတက်စေပြီးတော့သူက sensitivity ကိုတက်စေတာတစ်ချက်နောက်တစ်ချက်ကတော့ဒီ ATP ကျသွားတဲ့အတွက်ကြောင့်ဒီ liver cells တွေထဲမှာဒီ gluconeogenesis ပေါ့တနည်းအားဖြင့်ဒီ non carbohydrate source ကနေပြီးတော့ glucose ကို transform ပြောင်းတဲ့ gluconeogenesis step ကိုသူကတွားပိတ်ခြင်းအပြင်ဒီ glucose production ကိုကျစေတယ်နောက်တစ်ခုကဒီမှာတစ်ခုသူ့ကိုမှတ်ထားမှာကဒီသူကglucose production gluconeogenesis ကိုပိတ်လိုက်တဲ့အတွက်ကြောင့်သူကဘာဖြစ်လာလဲဆိုတော့ဒီ pyruvate တွေကပုံလာတယ် pyruvate တွေပုံလာတဲ့အတွက်ကြောင့်သူကဘာအဆိုးကျထွက်ရလာလဲဆိုတော့သူရဲ့ side effect မှာဘာရလဲဆိုတော့ဒီ lactic acidosis ဆိုတာရတယ်ခန္ဓာကိုယ်မှာကျွန်တော်တို့ရဲ့ဒီ lactic acid ဆိုတာကအများသောအားဖြင့်အကုန်လုံးမြင်ကြတာဒီမကောင်းတဲ့ acid တစ်ခုအနေနဲ့ substance တစ်ခုအနေနဲ့ပဲကျွန်တော်တို့မြင်ကြတယ်အဲ့တော့ဖြစ်နိုင်တဲ့ညာ body ကအမြန်မြန် clear ဆုလုပ်ကြတယ်အဲ့ဒီမှာသူရဲ့ lactic acid ကို clear လုပ်တဲ့ body ရဲ့ mechanism အဓိက mechanism နှစ်ခုရှိတယ်အဲ့ထက်တစ်ခုကပါလဲဆိုတော့သူက lactic acid ကို pyruvate ဖြစ်ကိုပြောင်းတာပြောင်းပြီးတော့သူကဒါ transform လုပ်ပြီးတော့ lactic acid ကိုကျစေတာဒါပေမဲ့ကျွန်တော်ဒီ metformin မှာပေးထားမယ်ဆိုရင်သူကဒီ gluconeogenesis ကိုပိတ်လိုက်တဲ့အတွက်ခန္ဓာကိုယ်မှာ pyruvate တွေများနေတဲ့အတွက်ကြောင့်ဒီ lactic တွေကနေပြီးတော့ pyruvate ကိုမပြောင်းတော့ဘဲနဲ့ lactic တွေ acid တွေပုံလာတဲ့အတွက်ကြောင့်သူရဲ့ side effect တစ်ခုက lactic acidosis ကိုရတယ်
အဲ့တော့ကျွန်တော်ခုန main action မှာဆိုရင်ခုန gluconeogenesis အကြောင်းကိုပြောခဲ့တယ် insulin sensitivity test တွေအကြောင်းပြောခဲ့တယ်နောက်တစ်ခုကသူကဒီ GI absorption of glucose ဆိုတခါတယ် reduce လုပ်စေတယ်အဲ့ဒီအတွက်ကြောင့်ခုနဒီ gluconeogenesis ကိုပိတ်တဲ့အတွက်ကြောင့်သူရဲ့ side effect အနေနဲ့ဆိုရင်ကျွန်တော် lactic acidosis ရတယ်နောက် GI absorption မှာပြဿနာပြီးတဲ့အတွက်ကြောင့်များသောဖြင့်သူ GI symptom တွေရတယ်ဒီ nausea တို့ vomiting တို့ diarrhea bloating တို့ very common side effect အနေနဲ့တွေ့ရလိမ့်မယ်နောက်ဒီ absorption နဲ့သူကဘာဘာရတတ်လဲဆိုတော့တချို့လူတွေမှာဆိုရင်ဒီ B12 deficiencyရှိပါရတဲ့တဲ့အဲ့တော့ဒီဟိုကျွန်တော်တို့ဒီပေါ့ type 2 new diagnosis တယောက်ကိုတွေ့လိုက်ပြီးအဲ့ခါမှာကျွန်တော်တို့ဒီ metformin ကိုကျွန်တော်တို့စပေးလိုက်ပြီး metformin စပေးလိုက်တဲ့ခါမှာကျွန်တော်ခုနပြောအတိုင်းပဲသူ GI side effect ကအရင် common ဖြစ်တယ်အဲ့တော့ GI side effect common ဖြစ်လို့သူကပြန်လာတယ်သူ tolerate မလုပ်ပါဘူးလို့ပြောတယ်အဲ့ခါဆိုကျွန်တော်တို့ဗာဆက်လုပ်ကြမယ်အဲ့တော့ A ကကျွန်တော်တို့ဒီ metformin ကိုရက်မလား B က metformin ကိုစပေးမလားအလုံးချက်ပေါက်ဆင်မှာပဲဖြစ်ဖြစ်ရက်ပြရိုက်ပြလို့ရမှာပြီးတယောက်က continue လို့ရေးထားတယ်ဟုတ်ပြီတယောက်ကနောက်တယောက်ကလည်းနောက်တယောက်ကရက်မယ်လို့ရေးထားတယ်ဟုတ်ပြီဟုတ်ပြီအဲ့တော့ကျွန်တော်ဒါဟိုအဖြေကိုဒီမှာပဲတခါတော့ပြောလိုက်မယ်အဲ့တော့ metformin က intolerance ဖြစ်လာပြီဆိုရင်ဘာလုပ်ကြလဲဆိုတော့ကျွန်တော်တို့ metformin မှာသူရဲ့ slow release form ဆိုတာရှိတယ်အဲ့အတွက်ကြောင့်ကျွန်တော်တို့များသောအားဖြင့် Luna တော်တော်များများကဒီ slow release form ကို tolerate ဖြစ်ကြတာများတယ်အထူးသဖြင့်ကျွန်တော်တို့ဒီ type 2မှာတော့မဟုတ်ဘူးပေါ့နော်ဒီဥမာ gestational diabetes pregnancy မှာဆိုရင်ကျွန်တော်တို့ဟို new diagnosis ရတဲ့အခါမှာစပြီးတဲ့အခါမှာဆိုကျွန်တော်ဆိုများသောအားဖြင့်ဘာလို့လဲဆိုတော့ဒီ pregnancy တစ်ခုတည်းကပဲသူကဒီ side effect ကရနေပြီးသားဆိုတော့ကျွန်တော်များသောအားဖြင့်ဆိုရင် type 2 allo gestation diabetes အမျိုးသမီးကိုယ်စားအမျိုးသမီးမှာဆိုရင်တော့တခါတည်းပဲဒီ slow release form ကိုတန်းစားတာများတယ်။နောက်တချို့လူနာတွေမှာကြတော့ဒီ 500 mg အကနေပြီးတော့ဒီ 1 gram BD ပေါ့ maximum dose ကိုတက်တဲ့အချိန်မှာသူက side effect ရတယ်။ဒါပေမဲ့သူက low dose မှာဆို tolerate ဖြစ်တယ်ဆိုရင်သူတို့ဖြစ်နိုင်တမျှတော့ဒီနောက်တစ်မျိုးမပြောင်းမချင်းမပြောင်းမဲ့နဲ့ဒီ dose လေးကိုပြန် short ချပြီးတော့ဆက်ပြီးတော့ try လုပ်ပြီးတော့ကြိုးစားကြည့်တာများတယ်။အဲ့တော့ဒီဖြစ်မှာတော့ကျွန်တော်တက်နိုင်တော့ဒီဟိုသူကတော့ 500 mg twice daily ဆိုတော့ very low dose နဲ့စားထားဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဖြစ်နိုင်တော့ကျွန်တော် slow release form ပဲပြောင်းလိုက်တယ်အဲ့တော့ဒီ metformin မှာဆိုရင်ဘာတိဖို့လို့လဲဆိုတော့သူရဲ့ contraindication စေ contraindication ကတော့ဟို renal function နဲ့ပဲအဓိကပြောပါတယ်အဲ့တော့ဒီ EGFR က30အောက်ကိုရောက်သွားပြီဆိုတော့လည်း metformin ကရက်ကိုရဲရပါမယ်နောက်တစ်ခုက EGFR 45အောက်ရောက်ပြီးတချို့လူနာတွေဆေးရုံမှာတက်ပြီဆိုရင်တော့သူတို့မှာ sickness တွေရှိတဲ့အတွက်ကြောင့်ကျွန်တော်တက်နိုင်သမျှတော့ခဏလေးတပတ်ပဲဖြစ်ဖြစ်သူတို့ sickness က recover ဖြစ်တဲ့အထိတော့ hold လုပ်ထားပြီးမှကျွန်တော်ပြန်စားလေးရှိတယ်အဲဒါပေမဲ့သူက EGFR 30အောက်ရောက်သွားပြီဆိုတော့ရက်ကိုရဲရလိမ့်မယ်အဲ့တော့ခုနကကျွန်တော်ဒီ insulin sensitizer မှာဆို sensitizer မှာဆိုရင်ကျွန်တော်ခုန metformin ရှိတယ်နောက်ပြီးခါမှာဆိုဒီ tazolidine diuresis ရှိတယ်သူကလည်း sensitizer ဒါပေမဲ့ဟိုကျွန်တော်သူ့ရဲ့ mechanism ကဟို metformin နဲ့နည်းနည်းတော့ကွာခြားတယ်သူကအဓိကဘယ်မှာသွားလောက်တာလဲဆိုတော့ဒီ lipid ရဲ့ pathway metabolic pathway မှာသူက PPAR gamma pathway မှာသူကသွားပြီးတော့ act လုပ်တယ်အဲ့တော့သူကတနည်းအားဖြင့်ပြောရရင်တော့သူကကောင်းတော်လန်းနဲ့သူကဟိုဂလူကို့စ်ကိုဖယ်ရှားပေးတာမဟုတ်ဘူးဘာလို့လဲဆိုတော့ तू ကဟို metformin မှာဆိုရင် तू က sensitizer တစ်ခုတည်းပဲတက်သွားစေတာဒီကောင်မှာဆိုရင် तू ကဟိုတခြား form တွေအလုံး तू က shift လုပ်ပေးလိုက်တာ shift လုပ်ပေးလိုက်တာဖြစ်တာအတွက်ကြောင့်ဥမာဆိုကြပါ तू ဒီ glucose ကို तू muscle တွေကိုတက်အောင်လုပ်လိုက်တယ် glucose ကို protein အနေနဲ့အသွင်ပြောင်းပြစ်တယ်နောက်ပြီးခါမှာဆို adipose tissue အနေနဲ့ဟိုဘာ fat cells အနေနဲ့အသွင်ပြောင်းပြစ်တယ်အဓိက तू ကဘာလို့ဒီ insulin sensitivity ကိုတက်စေရလဲဆိုတော့ तू ခနာကိုကတဲမှာရှိတယ် free fatty acid တွေကို तू collect လုပ်ပြီးတော့ तू က lipid synthesis pathway တွေကို तू ထိုးသွင်းပေးလိုက်တဲ့အတွက်ကြောင့် free fatty acid ကျသွားတယ် free fatty acid ကျသွားအတွက်ကြောင့်သူကဟို insulin sensitivity တက်တယ်ပေါ့ insulin sensitivity တက်တယ်ဒါပေမဲ့သူရဲ့ဆိုးကျိုးကဘာဖြစ်လဲဆိုတော့ဒီဟို adipogenesis တွေများလာတယ် lipogenesis တွေများလာတဲ့အတွက်ကြောင့်သူက weight gain ဖြစ်တယ်နောက်ပြီးတော့ဒီ lipid များတဲ့ complication တွေကိုသူ deal လုပ်ရမယ်အဲ့အတွက်ကြောင့်ဟိုသူရဲ့ common side effect ကသူက weight gain ရလေးရှိတယ်သူများသောအဖြစ်သူ့ကိုစပြီးဆိုရင် effect ကအရင် slow ဖြစ်တယ်များသောအဖြစ်သူက3-4လလောက်ကြာတယ်သူရဲ့ maximum effect ကိုရဖို့အတွက်နောက်
common side effect တခုဖြစ်တာကြတော့ကျွန်တော် mechanism ကိုတော့အတိအကျမသိဘူး။ तू ကဒီ renal မှာဆိုရင်ကျွန်တော် inact channel တွေကိုသွားပြီး expression ကိုပုံများစေတယ်။ပုံများစေတဲ့အတွက်ကြောင့်ဒီ salt and water retention တွေရပြီးတော့သူကခဏခုမှ fluid retention တွေရတယ် heart failure တွေကိုပိုဆိုးစေတယ်။နောက်ပြီးတော့ဒီ fluid ကခဏခုမှ accumulate ဖြစ်တဲ့ side effect တွေအကုန်လုံးကိုသူကရစေတယ်။နောက်တချို့ report တွေမှာတွေ့လာတာကတော့တွေ့လာတာကတော့ဒီ tazolidine dienones ကဒီ post menopausal women တွေမှာ distal fracture တွေရတယ်။နောက်တချို့ bladder cancer report တွေစထွက်လာတယ်။ဒါပေမဲ့ကျွန်တော်ဒီမှာလုံနေသမျှတွေမှာတော့ကျွန်တော်တစ်ခါမှတော့ paucleta zone စတယ်လို့နာတစ်ခါမှမတွေ့ဘူးသေးဘူး။နောက်တစ်ခုကခုနကျွန်တော် sensitizer တွေပြောပြီးအနောက်မှာအခုကဒီ secretagogue တွေကြောင့်ပြောမယ်။ secretagogue ကအကြံပြင်းကတော့သူကဒီ insulin pancreas ကို stimulate လုပ်ပြီးတော့ဒီ insulin secretion ကိုထုတ်ထက်စေတယ်။အဲ့တော့ကျွန်တော် insulin ထုတ်တယ်။နောက်ပြီးတော့ insulin ထွက်တဲ့အတွက်ကြောင့်သူက hypoglycemia risk များတယ်။နောက်ဒီ insulin တွေပိုထွက်လာတဲ့အတွက်ကြောင့် cells တွေက energy တွေပိုသုံးတဲ့အတွက်ကြောင့်သူကခဏခုက insulin ရဲ့ side effect လို့ပဲသူက weight gain နေရတယ်။အဲ့တော့ sulfonylurea မှာတော့သူကဟို classification မှာတော့အများကြီးရှိတယ်သူ generation like ကိုလာတယ်ဒါပေမဲ့ကျွန်တော်ဒီမှာတော့ဟို glic glycide တစ်မျိုးပဲအဓိကသုံးတာများတယ်ဒါပေမဲ့ဟိုဒီတခြားနိုင်ငံတွေမှာတော့သူတခြားမျိုးစားတွေကိုလည်းတော်တော်သုံးကြတာတွေ့တယ်ဒါပေမဲ့နိုင်ငံနဲ့နိုင်ငံတွေလည်းမတူကြဘူးကျွန်တော်ဒီမှာတော့အများစုက glic glycide ကိုပဲသုံးကြတယ်အဲ့တော့ဒီ glycoside ကိုပြောဖို့အတွက်ဆိုရင်ကျွန်တော်ဒီ insulin secretion ရဲ့ signaling pathway ကိုနားလည်ဖို့လိုတယ်။အဲ့တော့ insulin secretion မှာသူက sensing ပါမယ်။နောက် insulin releasing ပါမယ်ပေါ့နော်။သူကဘယ်လို sense လုပ်လဲဆိုတော့ဒီခနာကူမှာ circulation ထဲမှာ glucose တွေကများလာပြီဆိုရင်ဒီ GLUT ကနေ GLUT channel ကနေပြီး glucose တွေကိုအထည်ကိုဆွဲသွင်းလိုက်တယ်။ဆွဲသွင်းပြီးတဲ့အခါမှာဆိုသူရဲ့ enzyme pathway တွေပေါ့နော်။ဒီ glucokinase တွေတခြား enzyme pathway တွေကနေမှဖြစ်လာလဲဆိုဒီ ATP တွေထွက်လာတဲ့အချိန်မှာသူက cell wall မှာရှိတဲ့ဒီ potassium ATP channel တကားကိုဆွဲပိတ်လိုက်တယ်။အဲဆွဲပိတ်လိုက်တဲ့အခါမှာသူက membrane က depolarization ဖြစ်ပြီးတော့ calcium influx ဖြစ်တယ်။ calcium influx ဖြစ်တဲ့အခါမှာ calcium ညီမှာများလာပြီဆိုရင်သူကကျွန်တော်ဒီခနာကူမှာ pancreas မှာတိဆောက်ထားတဲ့ဒီ pre-pro insulin နဲ့ pro insulin ငါးအနေမှာနောက်ဆုံးသူက vesicle ထဲမှာ pack လုပ်ထားတဲ့ ready made pack လုပ်ထားတဲ့ insulin တွေကိုသူက cell membrane ကိုသွားကပ်စေပြီးတော့သူကတခါလေထုတ်လုပ်လိုက်တယ်။ဒါ normal pathway ပေါ့နော်။အဲ့တော့ဒီဟို sulfonylurea ဘာလုပ်လဲဆိုတော့ဒီသူကဒီ step တွေကိုတောင်းကြောချပြီးတော့သူကဒီ potassium ATP channel တကားကိုသူဆွဲပြီး try ပြီးတော့ဒီ step တွေကိုကြောချသွားတယ်နောက်ပြီးဒီ calcium influx ကိုရစေပြီးတော့သူ insulin ကိုထွက်လာစေတယ်နောက်ဒီပုံမှာကြုံရင်းနဲ့ပဲကျွန်တော်ဟိုဘူသူတာအနေနဲ့တခြားအချက်တွေပြောမယ်ဆိုရင်တော့ဒီ modi ပေါ့နော် modi ကျွန်တော်အထူးသဖြင့်ဒီအသက်ငယ်ငယ်လူနာတွေမှာဆိုရင်တို့များသောအားဖြင့်ကအသက်ငယ်ငယ်လူနာမှာ new diagnosis ရတယ်ဆိုရင်ပုံမှန်အဖြစ်တော့ကျွန်တော်တို့ type 1နေနဲ့ treat လုပ်ကြရတယ်တကယ်လို့ type 1လုပ်နေရင်ကနေမှသူတို့ insulin ရေးစပေးလိုက်ရင်နေမှ insulin နည်းနည်းလေးပေးတာနဲ့သူတို့ရေ hypo ရေးရကြရတယ် insulin အရင် sensitive ဖြစ်ကြရတယ်နောက်တချို့မှာဆိုရင်ဒီဟို strong family history ရှိရဆိုရင်တော့ကျွန်တော်ဒီဘောက်စစဉ်းစားရတယ်ဒီ modi ပေါ့နော် majority onset of the type D of the young ဆိုတော့ကျွန်တော်စစဉ်းစားရတယ်အဲ့မှာ modi မှာတော့သူက type တွေအများကြီးရှိတယ်ပေါ့နော်ဘာလို့လဲဆိုတော့ genetically သူကဥမာ glucokinase deficient ဖြစ်တဲ့ modi type 2လည်းဖြစ်မယ်နောက်ဒီ GLUT do ဒီဟို expression တက်နာပေးတဲ့ဒီ modi type 1 type 3တွေလည်းဖြစ်ကောင်းဖြစ်နိုင်တယ်အဲ့တော့တခုပြောချင်တာကတော့ဒီ modi မှာဆိုရင်ဘာလို့ဆိုဒီ signaling pathway မှာပြဿနာဖြစ်တဲ့အတွက်တချို့ type တွေရဲ့ modi မှာသူရဲ့ treatment of choice က sulfonylurea ဖြစ်တတ်တယ်အဲ့ဒါကတစ်ချက်နောက်တစ်ချက်ကကျွန်တော်ခုနဒီ calcium influx ကြောင့်ပေါ့နော်ဒါ diabetes နဲ့တော့မဆိုင်ဘူးဒါပေမဲ့ကျွန်တော်အထူးသဖြင့်ဒီ insulin noma patient တွေမှာပေါ့နော် insulin noma patient တွေမှာကျွန်တော် investigate လုပ်တဲ့အခါမှာဆိုရင်ပထမကတော့ဒီ biochemically confirmation လုပ်တယ် biochemically confirm ဖြစ်သွားတဲ့ပြန်နေကျွန်တော် localization လုပ်ရတယ် localization လုပ်တဲ့အခါမှာကျွန်တော်ဒီဘာလို့လဲဆိုတော့ဒီ insulin noma cancer ကသူကဟို pancreas တစ်ခုလုံးမှာဖြစ်တာမဟုတ်ဘူး pancreas ရဲ့စိတ်တစ်ပိုင်းမှာပဲဖြစ်တဲ့အတွက်ကြောင့်ဘယ်နေရာမှာဖြစ်တာလဲဆိုတော့ကျွန်တော်တို့ဟိုဟုတ်ပါတော့ localize လုပ်ပါတယ်။များသောအားဖြင့်တော့ကျွန်တော်ဒီ CT scan နဲ့ဒီ video imaging scan နဲ့နောက်တစ်ခုကဒီ EUSD ultrasound scan တွေမှာတော့သူက 85-90% လောက်ကတော့သူ detect ဖြစ်တယ်။ဒါပေမဲ့တချို့ဒီ 10% လောက်မှာတော့ကျွန်တော် detect မဖြစ်ဘူးဆိုကျွန်တော်တို့ဘာလုပ်ရလဲဆိုတော့ဒီ calcium stimulation test ဆိုတာကိုလုပ်ပါတယ်။ calcium stimulation test ကပါလဲဆိုတော့သူ catheter ထိုးပြီးတော့ဒီ pancreas ကို supply လုပ်တဲ့ blood vessel တွေနေရာတော်တော်များများမှာသူက calcium injection လုပ်လိုက်ပြီးတော့ဒီ insulin ကိုတိုင်းလိုက်တယ်။တိုင်းလိုက်တဲ့ခါမှာဘယ်ကောင်ကအများဆုံးထွက်နေလဲ။အဲ့ဒါဆိုကျွန်တော်ဒီ head ကဖြစ်တာလားတေးကဖြစ်တာလားဆိုတော့ကျွန်တော်တို့အဲ့လိုမျိုးမှန်းဆလို့ရတယ်အဲ့တော့ now secretagogues တခုကဒီ ribaglinite ကသူကဟိုပြောရင်တော့ဒီ sulfonylurea နဲ့ခက်ဆစ်စင်ပေါ့သူက sulfonylurea receptor ကိုမှာပဲသူက activate လုပ်တဲ့အတွက်သူက sulfonylurea အတ
time me tu a side effect ya lai me da me tu ga kwe pya che ka ro tu a nen ne short acting phit de naw pyo taw glucose dependent manner ne twa le shi de twa chaung athu thiphin di muslim ne di tu fasting lo de ramadan season ma so yin tu ro twa ga pu pyo di ka short acting phit de naw pyo tu ro ye sa chain ni pyaung na phit de twa chaung glucose dependent manner ne twa phit de twa chaung mya taw phin pu pyo tin taw ra mya de Now the cook are DPP4, could not be okay. DPP4 got to eight enzyme are all the increasing hormone will bait there. I don't know DPP4 patient up here. The GLP1 is dead like me. Now become also the GLP1 dead like the insulin secretion will boo nyazi there. I must say, another option or the DPP4 inhibitor will be safe. Shut down yard. I'm going to my cipher got all the two cipher got all the pancreatitis. Now the option to go back down later on the sex are clipped in my way. Commonness. ဖြစ်ပြီးတော့တွေ့လေရှိတယ်။ Now သူရဲ့ typical ကတော့သူက the all DPP4 inhibitors က once daily ပဲပေးရတယ်။ Now တစ်ချက်ကတော့ linear clip တင်မှာဆိုရင်ကျွန်တော်တို့ဒီ renal adjustment လုပ်ဆရာမလို့ဘူး။အဲ့အတွက်ကြောင့်များသောဖြင့်ဒီ end stage renal failure တွေမှာဆိုရင်ဒီ linear clip တင်ကအရင် safe ဖြစ်တယ်။အဲ့တော့ဒီ alpha glucosidase inhibitor ကျွန်တော်ခုနပြောတဲ့ဒီ excretor တွေပေါ့เนาะဒါ GI က excretor တွေမှာဆိုရင်သူက glucose absorption ကိုသူကချပစ်လိုက်တယ်ချပစ်လိုက်တယ်ချပစ်လိုက်တဲ့အတွက် postprandially မှာဆိုတော့ blood glucose ကကျတယ်ဒါပေမဲ့ဟိုညာတော့အဖြစ်သူကသူ့ဘာသာသူသုံးမယ်ဆိုရင်တိတ် effective ဖြစ်လိမ့်မရှိဘူးနောက်ပြီးတော့ကျွန်တော်ဒီ nice guideline ကိုခုနပြောတဲ့အချိန်မှာဆိုရင်ကျွန်တော်သူကဒီ guideline နဲ့မှတောင်းမပါတော့ဖြစ်နေတယ်နောက်ဟိုပါပေါ့လေသူက GI မှာပဲ act လုပ်တာဖြစ်တဲ့အတွက်ကြောင့်သူ့ရဲ့ side effect အများစုကဒီ GI side effect တွေပဲတွေ့ရမယ်ဒီမှာ bloating flatulence diarrhea abdominal pain တွေနဲ့ပဲလာလိမ့်ရှိမယ်နောက်တစ်ခုကဒီဆေးကလည်း nice guideline မှာလည်းမပါတဲ့အတွက်ကြောင့်ကျွန်တော်ဆို experience ကိုမရှိတော့လောက်ပဲဒီဆေးကိုအဲ့တော့အခုဆက်ပြောမှာဒီ SGLT2 inhibitor ပေါ့နော် SGLT2 inhibitor ဟုတ်ကျွန်တော်တို့ဟိုဆေးကြောင်းတော့ဟိုဆရာကြီးကပြောတယ်ဟိုပေါ့နော်ဒီ metformin မသိဘူးဆိုရင်တဲ့ဟိုဆရာဝန်ဖြစ်လို့မရဘူးတဲ့ဒါပေမဲ့ဒီခေတ်မှာဆိုရင်တော့ကျွန်တော်ထင်တယ် metformin နဲ့မကောက် SGLT2 ပါမသိတော့ဆရာဝန်ဖြစ်လို့မရတော့ဘူးဘာလို့လဲဆိုတော့ကျွန်တော်ဒီ SGLT2 ကကျွန်တော်တို့ဒီ diabetologist တွေပဲစိတ်ဝင်စားတာမဟုတ်ဘူးသူ့ရဲ့ကောင်းကျိုးတွေကဟိုဥမာ cardiovascular condition တွေကောင်းတဲ့အတွက်ကြောင့်ဒီ heart specialist တွေကစိတ်ဝင်စားတယ်နောက်ပြီးတော့ဒီ liver မှာကောင်းကျိုးရရှိတဲ့အတွက်ကြောင့် hepatologist တွေကလည်းစိတ်ဝင်စားကြတယ်အဲ့တော့သူ့ကိုပြောမယ်ဆိုရင်ကျွန်တော်တို့ဒီ renal glucose reabsorption အကြောင်းကိုကျွန်တော်စပြောမှရလိမ့်မယ်အဲ့တော့ဒီမှာ nephron မှာဆိုရင်ကျွန်တော်တို့ကြည့်မယ်ဆိုရင်ဒီ proximal convoluted tube ရှိမယ် now loop of Henle ရှိမယ် distal convoluted tube ရှိမယ် collecting duct ရှိမယ်အဲ့ဒီ proximal convoluted tube မှာဆိုရင်ကျွန်တော် segment အနေနဲ့သုံးပိုင်းခွဲပေးလို့ရတယ်။အဲ့ segment မှာဆိုရင်ဒီ SGLT2 ကဘယ်မှာရှိရလဲဆို segment 1မှာရှိတယ်။ SGLT1 က segment 3မှာရှိတယ်။ SGLT2 ရဲ့ function ကဘာလဲဆိုတော့သူကဒီ 90% of glucose filter ကိုသူက absorb ပြန်လုပ်လိုက်တယ်။ဒီကောင် 10% ကတော့ဒီ SGLT1 ကပဲသွားတာ။အဲ့ဒါကြောင့်များသောအားဖြင့်ဒီ 90% absorb လုပ်တဲ့ SGLT2 ကိုပိတ်လိုက်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီဟို glucose တွေကစီးထဲမှာပဲပကုန်ပါသွားပြီးတော့ urine ကလည်း excrete ဖြစ်တယ်။အဲ့တော့ဒါသူ့ရဲ့ cell ဟို membrane မှာကိုတခြားကြည့်မယ်ဆိုရင်ကျော်ဒီ SGLT2 မှာဆိုရင်သူက glucose တခုတည်းနဲ့မကောက်ဘူးသူက sodium ကိုပါအထက်ကိုဆွဲသွင်းတယ်အဲ့အတွက်ကြောင့်ကျွန်တော်တို့ဒီဒီဟို SGLT2 ကိုပိတ်လိုက်ပြီးဆိုရင်သူက natriuretic resist တွေရတယ်အဲ့အတွက်ကြောင့်ဟို glucose ကလည်း osmotic effect ရှိတယ်နောက် natriuretic effect ရောသူကရေတွေအကုန်လုံးဆွဲယူသွားတဲ့အတွက်ကြောင့် fluid loss တွေတော်တော်များများရှိရတယ်နောက်တစ်ချက်ကဒီမှာ sodium ကျသွားတဲ့အတွက်ကြောင့်တချို့ condition တွေမှာဆိုရင် electrolyte disturbance တွေနဲ့ပါတွေ့ရလိမ့်မယ်အဲ့တော့ကျွန်တော်ဒီ SGLT2 inhibition မှာပြောရဲဆိုရင်ကျွန်တော် diabetologist ဘက်ကတော့ဒီကောင်အဓိကအကောင်ဆုံးချက်ကတော့ဒီ glucosuria ပေါ့နော်အဲ့အတွက်ကြောင့်ဒီ home blood sugar level ကိုကျစေတယ်အဲ့ဒါကျွန်တော်တို့အကောင်အချက်ပေါ့နောက်တစ်ချက်ကခုနပြောတဲ့အတိုင်းပဲကျွန်တော်ဒီ natriuretic ရတယ် sodium မှာပါသွားတယ် water တွေဟိုပါသူက sodium ကြောင့်ရော glucose ကြောင့်ရောဆွဲသွားတဲ့အတွက်ကြောင့်သူ heart failure မှာ low condition မှာဆိုရင်အရန်ကောင်းတယ်နောက်တစ်ချက်ကသူကဒီ glucose ကြာသွားတဲ့အတွက်ကြောင့် weight ကျတယ်နောက်တစ်ချက်ကပုံမှန်မှာဆိုရင်တော့ဒီဟို type 2 diabetes မှာဆိုရင်သူ hyperglycemic state ဖြစ်တဲ့အတွက်ကြောင့် high energy state မှာပဲနေနေရနေပြီးတော့ဒီ glucose တွေကမြန်မြန်ထွက်သွားတဲ့အတွက်ကြောင့်သူကခန္ဓာကိုယ်က suddenly သူကဟိုဘယ်လိုခေါ်လဲဒီ low energy state ကိုရောက်သွားတဲ့အချိန်မှာတခြား form တွေကနေပြီးတော့ဒီ glucose ကိုထုတ်ဖို့ကြိုးစားတယ်အဲ့အတွက်ကြောင့်သူကဒီ lipolysis တွေရတယ် gluconeogenesis ရတဲ့အတွက်ကြောင့်သူကအဆီကျတယ် weight ကျတယ်နောက်ဒီအဆီများတဲ့organ ဖြစ်တဲ့ဒီဒီ liver မှာဆိုရင်လည်းသူ steatosis တွေသက်တာရဲ့အတွက်ကြောင့်ဒီ NASH patient တွေမှာဆိုရင်လည်းသူကအရန်ကောင်းတယ်နောက်ဒီ fluid တွေကျတဲ့အတွက်ကြောင့်ကျွန်တော်ဒီ blood pressure တွေပြုတ်ကြမယ် blood pressure ပြုတ်ကြတဲ့ angiotensinogen တွေကျမယ်အဲ့အတွက်ကြောင့်သူကဒီ liver မှာဆိုရင်
liver sorry kidney ma so yin poumman ma so yin diabetes state ma so yin no tu hyperfiltration high hyperfiltration state ne shi de ba lo le so tu di adika ga sodium ni ko reabsorb lo lite de atwet chaung tu ne ne do chouk thwe de sodium ko ho sodium ko tu ho blue khom ne absorb lo lite de atwet chaung di collagen tanner ko yauk de chein ma tu sodium concentration ga ja de atwet chaung macular dancer ni ma di enzyme thauk pi lo tu vasoconstriction ni vasodilation ni ya de atwet chaung poumman diabetes state ma so yin no increase hyperfiltration ya de da mai di ma sodium ni ko tu ga mya si de atwet chaung vasoconstriction ya pi kha ma tu ga di reduce hyperfiltration ya de the pressure is jarred, abdomen urea jarred, but the diabetes can be the chronic CKD, the mumbo in diabetes nephropathy who progression step to a short chap. I don't know the SEGA diabetologist to the gown, I'm hope the heart specialist to the gown, kidney specialist to the gown, liver specialist to the gown. I don't know the nice guy about recommend look talis or not know tomorrow register look at the new sheet, gonna cliff flows in sheet, tapa cliff flows in sheet, and back cliff flows in sheet. Metformin inappropriate ဖြစ်တယ်ဆိုရင်တော့ monotherapy အနေနဲ့သုံးလို့ရတယ်ဒါမှမဟုတ်ရင်တခြား combination အနေနဲ့ insulin နဲ့ပဲဖြစ်ဖြစ်တခြား antidiabetic drugs အနေနဲ့ဖြစ်ကျွန်တော်သုံးလို့ရတယ်ဒါပေမဲ့သူ့မှာ renal failure မှာဆိုရင်တော့သူ့ရဲ့ဆေးပုံမူတည်ပြီးတော့ကျွန်တော် caution နဲ့သုံးရမယ်များသောအားဖြင့်တော့ဒီ mild to moderate hepatic impairment မှာဆိုရင်တော့ကျွန်တော် dose adjustment လုပ်ဆရာမလိုဘူးဒါပေမဲ့ severe hepatic impairment ဖြစ်တယ်ဆိုရင်တော့တနင်္လာနေ့တော့ dose ကိုအနည်းဆုံးနဲ့စားဖို့သူက recommend လုပ်ထားတယ်အဲ့တော့ဒါကဒီ renal impairment နဲ့ SGLT2 inhibitor ပေါ့အဲ့တော့အလုံးစေးအလုံးကိုကြည့်မယ်ဆိုရင်ပထမဆုံးကတော့ကျွန်တော် renal function assessment လုပ်ဖို့လိုတယ် eGFR က60ကျော်မှပဲကျွန်တော်ဒီ SGLT2 ကိုစလို့ရတယ်တကယ်လို့ eGFR 60 out ရောက်သွားပြီဆိုရင်ကျွန်တော်ဒီဒါပါမှာဆိုရင်တော့သူကဟိုစလို့မရဘူး contraindication ကိုဖြစ်သွားတယ်ဒီတခြားနှစ်ခုမှာဆိုရင်တော့ဒီ eGFR 45ရောက်ရင်တော့ကျွန်တော်ရက်ကိုရက်ပြေးမှရတယ်အဲ့တော့ဒီဟိုကခုနကတော့ကျွန်တော်ပြောခဲ့တယ်ဒီကောင်းတဲ့အကွက်တွေပေါ့နော်ကောင်းတဲ့အကွက်တွေကဒီ heart အတွက်ကောင်းတယ် kidney အတွက်ကောင်းတယ် liver အတွက်ကောင်းတယ်လို့ပြောခဲ့တယ်ဒါပေမဲ့သူ့မှာဘာလဲရှိတယ်ဆိုတော့ဒီ bad side နဲ့ ugly side ကလည်းရှိတယ်အဲ့တော့ကျွန်တော်ဒီ good side ကိုစပြီးပြောရမယ်ဆိုရင်ခုနကကျွန်တော်ပြောခဲ့တယ်ဒီ weight loss ရတယ်ဒီစီးတဲ့မှာအချို့တက်တွေပါသွားတယ်energy ဆုံးရှုံးသွားတဲ့လူက weight loss ရတယ်နောက်တစ်ခုကသူကဒီ insulin secretion ကိုဖြစ်စေတာမဟုတ်တဲ့အတွက်ကြောင့်သူက hypoglycemia risk နည်းတယ်နောက်ဒီ natri uresis ကြောင့်ပဲဖြစ်ဖြစ်နောက်ပြီးတော့ဒီ glucose တွေက osmotic effect ကြောင့်ပဲဖြစ်ဖြစ် fluid တွေ loss ဖြစ်သွားတဲ့အတွက်ကြောင့် blood pressure control ကောင်းတယ်သူ့မဲ့ study တွေမှာဆိုရင်တော့ဒီတစ်နှစ်မှာဆိုရင်ဒီ SGLT2 စပြီးရအောင်မှာ HbA1c ရဲ့ improvement ကဒီ 0.4 to 0.9% လောက်ရှိတယ်နောက် weight reduction က 3 to 4 kg လောက်ရှိတယ်နောက် systolic blood pressure ဆိုနေ 5 to 6 mm mercury လောက်ကိုကျပြလို့ရတယ်ဒါကြတော့ the good side ပေါ့နော်နောက် bad side မှာဘာရှိလဲဆိုတော့ဟိုခုနကသူကစီးရည်အများကြီးသွားတဲ့အတွက်သူကဟိုပေါ့နော်ဒီ glucose ကနေပြီး osmotic effect တွေရှိရတဲ့အတွက်ကြောင့်သူကစီးရည်ခဏခဏသွားရမယ်နောက်စီးရည်အများကြီးသွားတဲ့အတွက်တချို့လူနာတွေကြတော့သူက night မှာထရတဲ့အတွက်ကြောင့်သူတို့လည်းတက်ပြီးတော့မကြိုက်ကြဘူးနောက်ဒီ glucose နဲ့အတူသူကဒီ sodium မှာဆုံးရှုံးသွားတဲ့အတွက်ကြောင့်သူက electrolyte disturbance တွေနဲ့လာမယ်နောက်တစ်ခုကဒီ seed တဲ့မှာအချို့တက်တွေပါသွားတဲ့အတွက်ကြောင့်သူကဒီ infection ကိုဖိတ်ခေါ်သလိုဖြစ်တယ်အထူးသဖြင့်ဒီ fungal genital infection တွေရတယ်နောက်ပြီးတော့ဒီအထူးသဖြင့်ဒီ sealant ground တူတဲ့အမျိုးသမီးတွေမှာဆိုရင် bacterial urinary tract infection တွေရတတ်တယ်အဲ့တော့ဒီမှာ study တွေမှာဆိုဘယ်လောက်ထိတွေ့လဲဆိုတော့ဒီဟို genital mycotic infection ကဒီ placebo ကိုအုပ်စုနဲ့ရှင်မယ်ဆိုရင် 2 to 8% လောက်ထိကိုပိုများတယ်နောက် bacterial infection ကဆိုရင် 1 to 12% လောက်ထိကိုပိုများတယ်လို့ study တွေမှာတွေ့ထားတယ်နောက်ဒီgood side ပြီးသွားပြီ bad side ပြီးသွားပြီဆိုရင်ကျွန်တော်ဒီ ugly side ပေါ့နော် ugly side မှာဆိုရင်ကျွန်တော်ဘာပြဿနာတွေ့လဲဆိုတော့ euglycemic diabetes ketoacidosis အဲ့ကောင်ကိုရှင်းဖို့တော့ကျွန်တော်ခုနောက်ပုံလေးကိုအချက်ပြန်သွားမယ်ဟုတ်ပြီအဲ့ဒီမှာဆိုရင်ကျွန်တော်တို့ခုနကဒီ glycosuria ရတဲ့အတွက်ကြောင့်ပြီးတော့ဒီ high energy state ကနေ low energy state ကိုပြောင်းသွားတဲ့အတွက်ကြောင့်သူက lipolysis တွေရပြီဆိုရင်ဒီ lipolysis ရဲ့ဟိုပေါ့နော် soju beta soju ကဘာရလဲဆိုဒီ free fatty acid တွေနောက်ပြီး ketone body တွေထွက်လာတယ်ဒါပေမဲ့ ketone တွေကများလာပြီမဲ့ခနာကိုကနေပြီးတော့ဒီ sugar တွေက C တန်းချောင်းအနေနဲ့သွားတဲ့အတွက်အများသောဖြင့်သူတို့က euglycemic ketoacidosis နဲ့လာလေးရှိတယ်အဲ့တော့နောက်တစ်ခုကသူကဒီပေါ့နော် fluid တွေအများကြီးဆုံးရှုံးတဲ့အတွက်ကြောင့်သူကဒီ thrombotic state ကိုဖြစ်စေပြီးတော့အထူးသဖြင့်ဒီ diabetes patient တွေမှာဆိုရင်ဒီ neuropathy တွေပါငကိုနဲ့ existing ရှိတဲ့အတွက်ကြောင့် diabetic foot ulcer risk တွေများတယ်တကယ်လို့ဟိုကျွန်တော်ဒီ SGLT2 စလိုက်တဲ့လူနာတစ်ယောက်က euglycemic DKA ဖြစ်လာပြီဆိုတော့ကျွန်တော် ICU ရက်ကိုရက်ရတယ်
Now, the two report in Masoe, and the Gana Gliflosi Masoe, and the Fetcher Rixi, Miala, like a Sure, I'm general the mechanism of action, which is the Namle de U. Now, the two report out to the Pinti, Tapa Gliflosi Masoe, who can say Rixi, Tatelu through Piojare. I'm also not to go to the data about study paper, no item about palace or the Tapa Gliflosi, blood cancer risk, placebo nation meso in 0.16 of Pumiare. Now, breast cancer nation meso in 0.4% of Pumiare, the Twitter. များသောအဖြစ်တော့ကျွန်တော်ဒီစေးကန်းတွေမှာကျွန်တော်ကွန်ဆာတေးရှင်းတော့တဲ့အခါမှာဆိုရင်တော့ကျွန်တော်လူနာတွေကိုဒီအဓိကတော့ဟိုအနေနဲ့စာပြောတာများတယ်ဒီဘက်ဆိုင်းနဲ့အာကလီဆိုင်းနဲ့စာပြောတာများတယ်ပြီးတော့မှကျွန်တော်ဒီဂုတ်ဆိုင်းနဲ့အဆုံးသတ်မှာများသောအဖြစ်သူတို့ကွန်မန့်လုပ်ရတာပူကောင်းနေရှိတယ်နောက်တစ်ခုကကျွန်တော်ဒီမှာဆိုရင်လူနာတွေကိုပါပြရတယ်ဆိုတော့ကျွန်တော်စိတ်တေရူဆိုတာကို
ကလည်းခုနဒီ fluid loss တွေကပုံများတယ်အဲ့ဒီ sickness တွေတွေ့ရတဲ့အခါမှာဆိုရင်သူ severity ကပိုဆိုးရတဲ့အတွက်ကြောင့်ဒီအချီအတီ2တွေတောက်နေပြုံးမှာသူ အဲ့တော့အင်ဆူလင်ကိုတိုက်ပူဒါဘီတစ်မှာပဲချိန်မှလို့လဲပဲချိန်မှလို့လဲဆိုတော့သူဒီလူနာတွေကဒီအိုရယ်ဟိုက်ဂလိုက်ဆီမစ်အေဂျင့်ပေးထားရတဲ့ကိုဂလိုက်ဆီမစ်ကွန်ထရိုးမရတဲ့အခါမှာလိုနိုင်တယ်နောက်တစ်ချက်ကဒီတိုက်ပူဒါဘီတစ်သက်တမ်းကြားလာတယ်နောက်ပြီးတော့အေဂျင့်ရလာတဲ့အတွက်ကြောင့်ဒီဘီတာဆာစ်တွေအာဒီဂျန်နရေးရှင်းဖြစ်သွားတယ်ဆိုရင်သူတို့ကဒီအင်ဆူလင်ရက်စစ်တန့်
GLP-1 analog ပေါ့เนาะခုန GLP-1 or the incretin hormones ပေါ့เนาะ incretin hormones ကသူ pancreas ကို stimulate လုပ်ပြီးတော့ insulin ကိုတိုးထုတ်စေတယ် glucagon ကိုခြားစေတယ်သူရဲ့ now effect တစ်ချက်ကပါလဲဆိုတော့ဒီ gastric secretion တွေကိုခြားစေတယ် motility ကိုခြားစေတဲ့အတွက်ကြောင့်သူက satiety ကောင်းတယ်အများသောဖြင့်ဒီလူတွေမှာဆိုရင်သူအစာမစားတော့ဘူးအဲ့အတွက်ကြောင့်သူ weight loss က quite ဟိုကောင်းတဲ့ effect နေနဲ့ရတယ်အဲ့တော့ GLP-1 analog ကကျွန်တော်တို့ဒီ diabetologist တွေပဲသုံးတာမဟုတ်ဘူးကျွန်တော်ဒီ metabolic မှာဆိုရင်ဒီ obesity မှာဆိုတော့သူရဲ့ဒီ non diabetic obesity မှာလည်းသူ GLP-1 analog ကိုသုံးနေရှိတယ်သူမှာတော့ဒီဟိုဟာတွေက type တွေကအမျိုးမျိုးရှိတယ်ဒီ type ပေါ်မူတည်ပြီးတော့သူက subcap injection အများသောဖြင့်ကျွန်တော်တို့ဒီမှာ available ဖြစ်တာတော့ subcap injection ပဲဖြစ်တယ်ဒါပေမဲ့တချို့နေရာတွေမှာကျွန်တော်ဟိုဟာဝင်နေပြီးဒီ oral GLP-1 analog တွေစောင့်ဝင်နေပြီးဒါပေမဲ့ကျွန်တော် experience oral ဟာတော့ကျွန်တော်ပြည့်စုံပြီးမရှိသေးဘူးတချို့ trust တွေမှာတော့ကျွန်တော်ဒီစပြီးသုံးနေပြီးဒါပေမဲ့အခုအများစုသုံးနေရတော့ကျွန်တော်ဒီမှာတော့ subcap injection ပဲကျွန်တော်စသုံးနေတယ်သူဘယ်ကောင်သုံးတာလဲပုံမူတည်ပြီးတော့သူကတနေ့တစ်ခါထိုးရတဲ့ဟာရှိတယ်တနေ့နှစ်ခါထိုးရတဲ့ဟာရှိတယ်တစ်ပတ်တစ်ခါထိုးရတဲ့ဟာရှိတယ်အဲ့တော့သူကအဓိကခုနဒီ gastric secretion တွေကြာသေးတယ်နောက်ပြီးတော့ခါမှာ satiety ဖြစ်တဲ့သူများတော့သူရဲ့ GI mechanism လာတာဖြစ်တဲ့အတွက်ကြောင့်သူရဲ့ GI side effect တွေရတယ်နောက်တစ်ခု commonness ဖြစ်တာကတော့ဒီ pancreatitis ဘာကြောင့်လဲတော့မသိဘူး case တော်များများ report တွေထွက်လာတယ်ဒီအထူးသဖြင့်ဒီ lexi sinusitis လို့ဟာမျိုးမှာဆိုရင်ဒီ pancreatitis တွေရတယ်ဆိုပြီးတော့ကျွန်တော်တို့ဒီ report တွေတော်တော်များများထွက်လာတာတွေ့ရတယ်အဲ့တော့ဒီ nice ကဘယ်လို recommend လုပ်ထားလဲ GLP-1 analog ကို GLP analog ကိုဘယ်ချိန်မှာသုံးရမလဲဆိုရင်ကျွန်တော်ဒီ oral hypoglycemic agent တွေကဒီသုံးနေရတာနဲ့ကျွန်တော် HbA1c ရဲ့ improvement ဖြစ်ဘူးနောက်ပြီးတော့သူမှခုနပြောခဲ့တဲ့သူက weight loss effect ရတဲ့အတွက်ကြောင့်ကျွန်တော် BMI က35ကျော်တယ် BMI 35လို့သူ nice ကပြောထားပြင်မဲ့သူတို့ကဒါကဟောပေါ့နော်ပြောရင်တော့ဒါကဒီ caucasian တွေအတွက်ကိုအဓိကပြောတာပေါ့နောက်တစ်ခုကကျွန်တော်ဒီ asian တွေမှာဆိုရင်တော့ဒီ BMI ကနည်းနည်းလေး relax ဖြစ်တယ်အများသောဖြင့်30 35ကျားမှဆို asian background ဆိုရင်ကျွန်တော်တို့ဒီဟိုဟာကိုသုံးလို့ရတယ်နောက်တစ်ချက်ကဒီ BMI ကတော့35အောက်ရောက်တယ်နောက်တစ်ခုကဟိုသူ့မှာတခြားဒီ obesity နဲ့ related ဖြစ်တဲ့ဟို comorbidity တွေရှိတယ်အထူးသဖြင့်ဒီ hypertension လို့ဟာမျိုး
now hypercholesterolemia လို့ဟာမျိုးတွေရှိနေမဲ့ဆိုရင်ကျွန်တော်တို့ဒီဟို GLP-1 ကိုကျွန်တော်တို့သုံးလို့ရတယ်အဲ့တော့ကျွန်တော် GLP-1 ကိုအများသောအားဖြင့်ကျွန်တော်တို့ဒီ specialist တွေကပဲကျွန်တော်စေုံမှာစလေးရှိတယ်ဒါမဲ့စပင်မဲ့ကျွန်တော်ဟိုကျွန်တော်တို့အစာပဲပေးခဲ့ပြီးတော့အများသောအားဖြင့်ကျွန်တော် GP ကပဲ continuation ဆက်သွားတာများတယ်အများသောအားဖြင့်ကျွန်တော်တို့စပြီးတာနဲ့တပြိုင်နက်6လမှာကျွန်တော် reassess လုပ်ရတယ်သူ့ရဲ့ target ကဘာလဲဆိုတော့ဒီ weight reduction က3ရာခိုင်နှုန်းရှိရမယ် HbA1c က 1% ဒါမှမဟုတ် 11 millimole per mole ဟို improve ဖြစ်မှကျွန်တော်တို့ဒီဆေးကိုကျွန်တော်ဆက်ပေးလို့ရမယ်ဆက်ပြီး recommend လုပ်တယ်အများသောဖြင့်တို့ဒီ6လအတွင်းမှာ improve မဖြစ်ဘူးဒါမှမဟုတ်ပိုဆိုးလာတယ်ဆိုတော့ကျွန်တော်တခါလေးကိုရှက်လိုက်တယ်ဒါတွေကတော့ဟိုပေါ့နော် example drugs တွေပေါ့နော်သူသူဘယ်ဟိုမှာဘယ် dose လောက်နဲ့စတယ် maximum dose ကဘယ်လောက်ထိသွားလို့ရတယ်ဆိုတာကိုပြောထားတာနောက်တစ်ခုကဒီမှာဆိုရင်ခုန GLP-1 မှာဆိုရင်ဒီဘယ် type ပို့သုံးတာလဲပုံမူတည်ပြီးတော့ biota သုံးတာလား victoza သုံးတာလားပုံမူတည်ပြီးတော့သူကတနေ့နှစ်ကြိမ်ထိုးရတဲ့အခါရှိတယ် weekly ထိုးရတဲ့အခါရှိတယ်အဲ့ဒါဆိုကျွန်တော်ဒီ guideline ကိုပြောမယ်ဆိုရင်ဒီပထမဆုံးစမှာတော့ကျွန်တော်ဒီ nice ပေါ့ UK ရဲ့ nice guideline နဲ့ပြောမယ်ဒါပေမဲ့ UK nice guideline ကတော့သူကဒီကောင်ကစခဲ့တာက2015ကထုတ်ပေးခဲ့တာဒါပေမဲ့ဒီ2019မှာသူကဟိုဟာ edit တော့လုပ်ထားတယ်ဒါပေမဲ့သူကဟိုနောက်ပိုင်းမှာထွက်လာအထူးသဖြင့်ဒီ SGLT2 တို့ GLP-1 တို့ရဲ့ဒီပေါ့ trial တွေရဲ့ outcome တွေကိုသူကဟိုမတွေ့ရသေးတဲ့အချိန်မှာလုပ်ထားဖြစ်တဲ့အတွက်ကြောင့်သိပြီးတော့သူက up to date တော့သိဖြစ်လို့တော့မရှိဘူးအဲဒါပေမဲ့သူအကြံပြန်အားဖြင့်ပြောမယ်ဆိုရင်တော့ဒီ guideline မှာသူက type 2လို့ type 2ဆရာနဲ့သူက lifestyle modification စတယ် lifestyle modification အဲစပြီးလို့ HbA1c က48ကျော်နေသေးတယ်ဆိုရင်ကျွန်တော်အချိန်မှာဆို single therapy အနေနဲ့ metformin ကိုစပေးလို့ရှိတယ် metformin မှာသူက tolerate မဖြစ်ဘူးဆိုရင်တော့သူကဟို slow release form ကိုပြောင်းမယ်ဒါမှမဟုတ်ရင် metformin လုံးဝတောက်လို့မရဘူးဆိုရင်တော့လည်းဒီတခြား pathway နဲ့တွားလိမ့်မယ်အဲ့တော့ဒီ metformin တောက်တယ်နောက်ပြီးတော့ဒီ lifestyle modification လုပ်ရတာနဲ့သူ HbA1c က achieve မဖြစ်ဘူးဆိုရင်ကျွန်တော်တို့အနေနဲ့ second line agent ကို add လုပ်တယ်ဒါပေမဲ့သူမှာ specific မရှိဘူးအဲ့တော့ဒီ DPP4 လည်းပါတယ် pioglitazone လည်းပါတယ် sulfonylurea လည်းပါတယ် SGLT2 လည်းပါတယ်အဲ့ဒီကောင်ကိုနောက်ပေါ့နော်သူ Luna ရဲ့ individual ပုံမူတည်ပြီးတော့ကျွန်တော်တို့ဒီ second line agent ကို add လုပ်တယ် second line agent ပေးထားရတာနဲ့မှာ HbA1c က improve မဖြစ်ဘူးဆိုရင်တော့ကျွန်တော်တို့ဒီ third line agent ကိုပိုထပ်ထည့်တယ်ပေါ့နော်တက်လိုင်းမှာတော့ဒါဟိုပထမဒီတစ်ခုနဲ့ဒုတိယတစ်ခုနဲ့မတုံထားတဲ့အခြားတစ်ခုကိုကျွန်တော် patient condition ပုံမူပြီးကျွန်တော်တို့ရွေးရတယ်ပေါ့နောက်ဒီမှာမေးခွန်းထုတ်စရာကတော့သူကဟိုဘယ်လိုခေါ်မလဲ timeline မပါဘူး timeline မပါဘူးဆိုတာကဒီပထမ first intensification နဲ့ second intensification ကိုဘယ်လောက်ကြာမှာကျွန်တော် assess လုပ်မှာလဲဆိုတာတော့မပါဘူးအများသောအားဖြင့်တော့ကျွန်တော်တို့ဒီမှာတော့ဒီ type 2 diabetes တွေမှာဆိုတော့အများသောအားဖြင့်ကျွန်တော်တို့ပုံမှန် control ကောင်းတဲ့လူနာရီဆိုကျွန်တော်တစ်နှစ်တစ်ချိန်ပဲကြည့်တယ်တစ်နှစ်တစ်ချိန်ပဲဖြစ်တဲ့အတွက်ကြောင့်အများသောအားဖြင့် control ကောင်းတဲ့လူနာရီမှာဆိုတော့ကျွန်တော်တစ်နှစ်အတွင်းမှာပဲကျွန်တော်တို့ကြောင်းနေတာများတယ်နောက်တစ်ခုကဒီလို control မကောင်းမှု HbA1c အရန်ဆိုးနေတယ်ဒါမှမဟုတ်တချို့ငယ်တဲ့ type 2တွေမှာ pregnancy လိုချင်တဲ့ခါမျိုးမှာဖြစ်ပိုကောင်းဖို့တော့ဆိုရင်တော့ကျွန်တော်များသောအားဖြင့်ပို့ပြီး frequent ဖြစ်ပြီးတော့ကြည့်နေရှိတယ်အဲ့ခါဆိုရင်တော့လည်း6လလည်းဖြစ်ကောင်းဖြစ်သွားလိမ့်မယ်အဲ့တော့သူကဒီမှာ triple therapy ပေးနေရတဲ့အားနဲ့မှဟိုဟာမဖြစ်ဘူးဒါမှမဟုတ် tolerate မဖြစ်ဘူးဆိုရင်နောက်ပြီးတော့ဒီခုနပြောခဲ့တဲ့ nice ရဲ့ recommendation တွေရှိရဆိုရင်ဥမှုထုတ်တဲ့ဒီ BMI တက်တာမျိုးနောက်ပြီးတဲ့အခါမှာ BMI နဲ့35အောက်ရောက်ပြီမဲ့ဒါပေမဲ့ဒီ obesity related comorbidity ရှိတဲ့ဟာမျိုးနဲ့တွဲမယ်ဆိုရင်တော့လည်းကျွန်တော် GLP-1 ကိုဆုတ်ထ agent တွေနဲ့ကျွန်တော်တွဲပေးလို့ရတယ်ဒါတော့ဟိုဒီ metformin tolerance မဖြစ်ဘူးဆိုရင်တော့လည်းဒါတော့ဟို patient ရဲ့ individual ပုံမူတည်ပြီးတော့ဟိုကျွန်တော်အမျိုးမျိုးပြောင်းပြီးတော့တွဲပေးလို့ရတယ် metformin ကလွဲတဲ့အခြားအရာတွေကိုတွဲပေးလို့ရတယ်နောက်တစ်ချက်ကဒီမှာသူက insulin insulin ကဟိုပေါ့နော်တကယ်လို့ဒီဒီ oral hypoglycemic agent ပေးနေရင်၃မျိုးလောက်ပေးနေရင်လည်းမသက်သာဘူးဆိုရင်တော့ HbA1c ကကွန်ထရိုးမရအောင်ဆိုရင်တော့ကျွန်တော်ဒီ insulin therapy ကို support စဉ်းစားရတယ်ဒါပေမဲ့ insulin ကအတိအတိုင်းပဲသူ့မှာ structure education ကကောင်းကောင်းလိုတယ်ဘာလို့ဆိုဒီ insulin ကိုသူ့ဘက်သူပေးဖို့အတွက်ကဒီ education မပါဘဲနဲ့ဆိုရင်သူကအရင် danger ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ပေးဖို့အတွက်တော်တော်များများကလူနာရဲ့အော်ဘယ်ကောင်လဲ involvement မပါဘူးねကျွန်တော်လိုအပ်ခက်ပါတယ်အဲ့မှာဆိုရင်ကျွန်တော်ဒီ nice မှာသူတို့ကဘာ recommend လုပ်လဲဆိုအထူးသဖြင့်ဒီ type 2 diabetes မှာဆိုရင်ကျွန်တော်ခုနပြောခဲ့တဲ့ insulin မှာဆိုတော့အဓိကကအခုကဟိုပါပဲရှိတော့တယ်ဒီ human insulin ရှိတယ် analog insulin ရှိတယ်ကျွန်တော်ဒီမှာတော့ဟို animal insulin ပေါ့နော်ဒီ porcine bovine insulin တွေကမရှိတော့ဖြစ်သွားပြီအဲ့တော့ကြောင့်သူက nice ကတော့ generally သူကဟိုဒီ human insulin ကို type 2 to recommend လုပ်တယ် now ဟိုပေါ့ analog insulin ကို type 1 to recommend လုပ်တယ်ဒါကကျွန်တော်ထင်တယ်ပမာပြည့်အတွက်တော့ကျွန်တော်သိပြီး apply ဖြစ်မယ်မထင်ဘူး။ဘာလို့လဲဆိုတော့ကျွန်တော်ဒီမှာဘာလို့ဒီ human insulin ကို type 2တက်သုံးတာလဲဆိုတော့တကယ် purely ကသူကဟိုဒီ cost effect ကြောင့်ကျွန်တော်တို့လုပ်တာသူကဒီမှာ free prescription ဖြစ်တဲ့အတွက်ကြောင့်တနိုင်တမျှ type 2ကိုသူကဈေးချိုတဲ့ insulin ပေးတာဖြစ်တဲ့အတွက်ကြောင့်သူကဒီမှာ human insulin ကိုအသုံးခိုင်းတာဖြစ်တယ်။အဲ့မှာဆိုရင်လည်းတနိုင်တမျှခုနပြောတဲ့အတိုင်းပဲကျွန်တော်တနိုင်တမျှ minimal
ဟိုပေါ့နော်တနေ့တစ်ချိန်ရနေစမယ်ပြီးတော့မှနှစ်ချိန်တိုးမယ်မရရင်ညရင်၄ချိန်တိုးမယ်မရရင်၅ချိန်တိုးမယ်ပေါ့နော်တနင်္သမားဟို injection ကို minimize လုပ်ပြီးတော့စလိရှိတယ်အထူးသဖြင့် like ဟိုပေါ့နော် insulator ပဲဖြစ်ဖြစ်ရှိမလဲ eye မဲ့ဖြစ်ဖြစ်ရှိမလော့ကဲဖြစ်ဖြစ်ပေါ့နော်အဲ့ဒါ ethyl insulin ကိုသူတို့အများသဖြင့် recommend လုပ်လေရှိတယ်အဲ့တော့ဒီနောက်တစ်ခုကဒီ2018ကုန်ပိုင်းလောက်မှာသူဒီ American Diabetes Association နဲ့ဒီ European AST ကနေပြီးတော့ joint guideline ဆိုပြီးတော့ထုတ်ပေးလိုက်တယ်။သူကတော့နည်းနည်းလေးတော့ condition ပေါ်မူတည်ပြီးတော့နည်းနည်းလေးသူက specific ဖြစ်သွားတယ်။ဒါပေမဲ့သူရဲ့ first line ကလည်းပဲခုန nice လို့ပဲသူရဲ့ first line က lifestyle နဲ့သူက metformin နဲ့ပဲစတယ်။သူက lifestyle metformin ကိုစပြီးရနောက်မှာသူကဘာနဲ့ခွဲလိုက်လဲဆိုတော့ဒီ Luna မှာ establish ဖြစ်ပြီးသား atherosclerosis cardiovascular disease ဒါမှမဟုတ်ရင် CKD ရှိသလားဒါမှမဟုတ်မရှိဘူးလားအဲ့ပုံမှန်မူတည်ပြီးတော့သူ့ရဲ့ management guideline ကဆက်ခွဲသွားတယ်အဲ့တော့ကျွန်တော်ဒီပထမဒီတချမ်းကိုကြည့်မယ်ဆိုရင်တော့ metformin ရဲ့ဒီဟို lifestyle modification တွေရဲ့ကိုကျွန်တော်တို့ try ပြီးရဲ့ဒါနဲ့မှမရဘူးဆိုရင်ဒီ Luna မှာဒီatherosclerosis cardiovascular disease ဒါမှမဟုတ် CKD ရှိတယ်ဆိုရင်ဘယ်ကောင်ကသူက dominant ဖြစ်တာလဲအဲ့တော့ဒီ atherosclerosis cardiovascular disease က dominant ဖြစ်တယ်ဆိုရင်သူ့ကိုဘာထပ်ပေါင်းလို့ရလဲဆိုတော့ GLP-1 ဒါမှမဟုတ် SGLT2 ပေါင်းလို့ရတယ်နောက်တစ်ခုကဒီ CKD ဒါမှမဟုတ် heart failure dominant ဖြစ်တယ်ဆိုရင်သူကခုနပြောတိုင်းပဲဒီ heart failure မှာဆိုရင် SGLT2 ကအရင်ကောင်းတာဖြစ်တဲ့အတွက်ကြောင့်သူက SGLT2 က second line ဖြစ်သွားတယ်အပြီးကခါမှာတတိယကြောင်းကျင်တယ်တော့သူကောင်မှာ GLP-1 သုံးခဲ့ရင် SGLT2 ပေါင်းမယ်အဲဒီကလို့ဟိုSGLT2 ပေးထားပြီးဆိုတော့ GLP-1 ဒီဘက်မှာပြန်ပေါင်းလို့ရမယ်။အဲနောက်တစ်ခုကဒီဘက်မှာဒီ establish လောက်ထားဖြစ်တဲ့ဒီ cardiovascular stroke တွေတို့ဒီ hypertrophy CKD တို့ဘာလို့မရှိဘူးဆိုရင်သူကဘာပေါ်မူတည်သွားလဲဆိုတော့ဒီ Luna ကဘာကိုအဓိကထားချင်တာလဲ။နံပါတ်1ကသူက hypoglycemia ကိုဖျောက်ချင်တာလား။တက်တာစီချင်တာလား။ဒါမှမဟုတ်ရင်သူ့ရဲ့အိမ်ကဒီ weight ကျတာကိုပို့လို့ချင်တာလား။ဒါမှမဟုတ်ရင်ဒီပတ်စံကအရေးပါတဲ့အရာလားအဲ့ပုံမှန်မူတည်ပြီးတော့မှကျွန်တော်တို့ဒီ second line third line ကိုတော့ခွဲပစ်လိုက်တယ်အဲ့တော့အဓိက hypoglycemia ကိုတက်တာစီဖို့အတွက်ဆိုရင်အဓိကတော့ hypoglycemia risk အများဆုံးကတော့ sulfonylurea ပေါ့နော် sulfonylurea မဟုတ်တဲ့ဟာတွေဆိုရင်အဓိကတော့သုံးလို့ရတယ်အထူးသဖြင့်ဒီ thiazolidine dione ဒီကောင်ကသူကဒီ insulin sensitizer ဖြစ်တဲ့အတွက်ကြောင့်ကောင်းတယ်နောက်တစ်ခုကဒီ SGLT2 က hypoglycemia risk နည်းတယ်ဒီ DPP4 နဲ့ GLP-1 မှာတော့ရှိတော့ရှိတယ်ဒါပေမဲ့ sulfonylurea လောက်မများတဲ့အတွက်ကြောင့်ဒီကောင်တွေသုံးလို့ရတယ် now ဒီမှာ weight loss ကိုအဓိကထားမယ်ဆိုရင်ခုနကျွန်တော်ပြောတဲ့အတိုင်းပဲ GLP-1 မှာဆိုရင်သူက weight loss ကတကယ်ကို benefit အနေနဲ့ရတယ်။ now SGLT2 မှာဆိုရင်လည်းဒီ glucose ကျတာပဲပေါ့ lipolysis ကြောင့်ရောအဲကြောင့်သူကျွန်တော်တို့ဒီမှာဆိုရင်သူက weight reduction ရတဲ့အတွက်ကြောင့် SGLT2 နဲ့ GLP-1 ကသူအတွက် priority ပို့ဖြစ်လာတယ်။ now ပတ်စံကအရေးကြီးတဲ့အရာဆိုရင်တော့လည်းသူကဒီ thiazolidine dione နဲ့ sulfonylurea ကအများသဖြင့်သူစီးတက်တာတဲ့အတွက်ကြောင့်သူတို့က second line နဲ့ third line ဖြစ်သွားတတ်ကြတယ်။ now ကောင်းတဲ့ဒီအချက်ကတော့သူဘာလဲဆိုတော့သူကဒီ guideline ကိုထုတ်တဲ့အချိန်မှာသူကဒီ study တွေအများဆုံးကထွက်လာတဲ့အတွက်ကြောင့်သူကအထူးသဖြင့်ဆိုကြပါဆိုဒီမှာဒီ GLP-1 မှာဆိုရင်သူကဟို very specifically ကိုသူ recommend လုပ်ထားတယ်။အဲ့မှာဆိုဒီမှာကြီးလိုက်မယ်ဆိုရင်သူကဒီမှာ liraglutide ကsinagluteide ထပ်ပိုကောင်းတယ်။နောက်ပြီးဒီ semaglutide က exenatide ထပ်ပိုကောင်းတယ်လို့သူကဟို evidence based နဲ့သူက recommend လုပ်ထားတယ်။နောက်သူ့ရဲ့ SGLT2 မှာဆိုရင်တော့သူကဟွာမပါဘူး။သူကဒါပါမပါဘူး။သူက kana glifosinate နဲ့ empagliflozin နဲ့ပါတယ်။အဲ့တော့သူကဒီမှာကတော့သူပေါ့နော်ဒီ type 2 diabetes ကို management လုပ်တဲ့အခါမှာဒီ AST နဲ့ဒီ ADA တခါတိုင်းမှာပဲအဓိကကျွန်တော်ပြောချင်တဲ့ချက်ကဒီကောင်လေးပါပဲ။ဒီ management plan ပေါ့နော်ကျွန်တော်ဒီ clinic မှာတွေ့ပြီးဆိုရင်ကျွန်တော် Luna တွေကိုကျွန်တော်တို့ဒီ management plan အနေနဲ့ဗာပြောရလဲဆိုတော့ဟုတ်ပြီဒီနောက်တစ်ခေါက်တွေ့မယ်ဆိုရင်ကျွန်တော်တို့ငါတို့ရဲ့ goal ကဗာအနေနဲ့ကျွန်တော် set လုပ်ရတယ်။အဲ့ခါမှာသူရဲ့ဒီဟိုလေးကတော့အကောင်းနေပြဒီသူရဲ့ mnemonics လေးကတော့သူက specific ဖြစ်ရမယ် measurable ဖြစ်ရမယ် achievable ဖြစ်ရမယ် realistic ဖြစ်ရမယ် time limited ဖြစ်ရမယ်။အဲ့တော့ကျွန်တော်ပြောချင်တာကဒီမှာဆိုကြပါစို့ဟိုပေါ့နော်ဟိုသူ့ကိုကိုနောက်ခါတွေ့ရင်ငါတို့ improve ဖြစ်အောင်မလို့လုပ်အောင်အထူးသဖြင့်ဒီ GLP-1 လို့ဟာမျိုး start ထားပြီဆိုကျွန်တော်သေချာပေါ့ clear လေးကိုပြောရမယ်ဒီဟိုပေါ့နော် 3% weight reduction ကိုကျွန်တော်မြင်ကျင်နေနောက်တစ်ခုကဒီ HbA1c improvement တွေ့ကိုတွေ့မှရမယ်ဒါမှကျွန်တော်တို့ကဒီ GLP-1 ကိုကျွန်တော် set ပေးလို့ရမယ်အဲ့ခါမျိုးမှဆိုရင်ကျွန်တော်က solution နဲ့ပေးရတယ်အဲ့တို့ကြောင့်ဒီ weight reduction ကိုရဖို့အတွက်ဘာတွေလုပ်ရမလဲဆိုတော့ဟာမျိုးကျွန်တော် agree လုပ်ရတယ်အဲ့မှာဆိုရင်သူဘယ်လိုခေါ်မလဲ or name dietitian နဲ့တွေ့ချင်သလားဒါမှမဟုတ်ရင်ဒီ weight reduction program တွေကိုသွားမလားဒါမှမဟုတ် clinical psychologist နဲ့တွေ့မလားဒါတွေအားလုံးကိုကျွန်တော်အကျဉ်းပေးရတယ်နောက်ပြီးတော့ဒီကောင်ကသူ measurable ဖြစ်ရမယ်ပေါ့ measurable ဆိုတော့အထူးသဖြင့်ခုနပြောမယ်ဆိုရင်ဥမာပြခဲ့တာ weight နဲ့ဟာမျိုး HbA1c နဲ့ပေါ့နော် HbA1c နဲ့ဆိုတာ measurable ဖြစ်တဲ့ဟာမျိုးဖြစ်တယ်နောက်ဟိုဟာအနေနဲ့ကတော့သူကဟို fake ကတော့ fake ဖြစ်လို့တော့မရဘူးဆိုတော့ဥမာဆိုကြပါသူဒီ night time glucose ကဘယ်လောက်ကနေဘယ်လောက်တက်ရမယ်ဆိုတော့တကယ်တော့ဒါ fluctuate
ဖြစ်တဲ့ heart issue ဖြစ်တဲ့အတွက်ကြောင့်ကျွန်တော်အနေနဲ့အဲ့ဒီ glucose reading တခုကိုတော့ကျွန်တော်ဟို recommend လုပ်လို့မရှိဘူးနောက်တစ်ခုကဒီ achievable ဖြစ်ရမယ်ပေါ့နော် achievable နဲ့ realistic ဖြစ်ရမယ်ဆိုတော့ကဒီတချို့လူနာတွေမှာဒီ HbA1c ကဆိုကြပါဆိုကျွန်တော်ဒီမှာတော့ millimole mole နဲ့တုံးနေတော့ကြောင့်ဥမာ100ဖြစ်နေတဲ့လူနာကိုကျွန်တော် realistically ပြောမယ်ဆိုရင်နောက်တစ်ချိန်တွေ့တဲ့အချိန်မှာနင်ဟောပေါ့နော်90လောက်အထိကျတာမြင်နေဆိုတာမျိုးကဘယ်လိုမှမဖြစ်နိုင်တဲ့ဟာတွေပေါ့နော်အဲ့လိုဟာမျိုး realistic မဖြစ်တဲ့ဟာမျိုးကိုလည်း set လုပ်ဖို့မလိုဘူးသူတပြင်းဥမာဆိုကြပါဆိုဒီ90ကနင်85လက်ဖြစ်ဖြစ်မယ်85နဲ့80လက်ဖြစ်ဖြစ်မယ်ပေါ့ဒါတယောက်ချင်းစီမှာသူ့ရဲ့ motivation ကဘယ်လောက်ရှိတယ်နောက်ပြီးတော့သူ့ရဲ့ဟိုဘယ်လိုခေါ်မလဲဟို support ကဘယ်လောက်ကောင်းကောင်းရတယ်ဆိုတော့ပုံမူတည်ပြီးတော့ကျွန်တော်ဒီဟိုဒီ management plan ကိုကျွန်တော်တို့ set လုပ်လို့ရှိကြတယ်အဲ့တော့ဒီ special circumstances မှာဆိုရင်ကျွန်တော်ဒီ pregnancy မှာဆိုရင်အဲဒါဟို type 2ရေလို့တော့မဟုတ်ဘူးပေါ့နော်ကျွန်တော်ဒီ gestation မှာရော type 1ရော type 2ရောမှာဆိုရင်ကျွန်တော်ဒီ nice မှာ recommend လုပ်ထားတာကအသုံးမျိုးပဲရှိတယ်အဲ့မှာဆိုရင်ဆို metformin ရှိတယ် glibenclamide ရှိတယ် insulin ရှိတယ် insulin မှာဆိုတော့ hemolog လဲပါတယ် glargine or lantus ပါတယ် insulator ပါတယ်ဒါပေမဲ့ကျွန်တော်အနေနဲ့ဟိုပါပြောရလိမ့်ရှိတယ်ဆိုတော့ဒီ metformin ပြောရဲဆိုရင်ဒါဟိုါတော့ပြောရတယ်ဒီ metformin က placenta cross ဖြစ်တဲ့အတွက်glee ကိုရောက်နိုင်နေဆိုတာတော့ပြောရတယ်ဒါပေမဲ့ကျွန်တော်ဒီခုချိန်ထိကတော့ဒီ side effect ကဘာမှနေနဲ့မှကျွန်တော်တွေ့ရှိထား evidence ကတော့ဘာမှမရှိသေးဘူးနောက်တစ်ချက်ကဒီ glibenclamide ကတော့ကျွန်တော်ဘာကြောင့်လဲတော့မသိဘူးဒီ nice မှာ recommendation မှာပါပေမဲ့ကျွန်တော်ဒီ UK မှာ available မဖြစ်ဘူးများသောအားဖြင့်ဒီ Canada မှာတော့သူတုံးရတယ်ပြောတယ်ဒါပေမဲ့ nice ရဲ့ recommendation မှာပါတယ်ဒါပေမဲ့ကျွန်တော်ဒီမှာ stroke မှာမရှိဘူးနောက်တစ်ခုကဒီ end stage renal failure ပေါ့နော်ဒါခုနကဟိုဟာဒီ EGFR 30 40လောက်ကိုပြောတာမဟုတ်ဖ ೇನೆ EGFR ကဒီပေါ့နော်ဒီ30 out တူအဲ့လို dermatolysis dependent ဟာမျိုးတွေမှာဆိုရင်ကျွန်တော် safe ဖြစ်တာကအရင်လေး limit ဖြစ်သွားတယ်ခုနကကျွန်တော်ပြောခဲ့တဲ့အတိုင်း DPP4 မှာ inhibitor မှာဆိုရင် linacliptin က dose adjustment လုပ်ဖို့မလိုတဲ့အတွက်များသောအားဖြင့်သူက safe ဖြစ်လို့ရှိတယ်နောက်များသောအားဖြင့်တော့ဒီ end stage renal failure dialysis patient တွေမှာဆိုတော့များသောအားဖြင့်သူက insulin နဲ့ပဲအဆုံးသတ်သွားတာများတယ်အဲ့တော့ဒီ liver မှာဆိုရင် liver disease မှာဆိုရင် liver disease အနေနဲ့ပြောမယ်ဆိုရင်တော့သူကနည်းနည်းလေး white တော့ဖြစ်တာပေါ့နော်သူ liver ကဘာ condition ဖြစ်တာလဲ blood type effect ဖြစ်တာလဲဆိုပြီးတော့ spectrum တော့ရှိတယ်ဒါပေမဲ့ generally ကတော့သူကအဓိက first line ကတော့သူက insulin sensitizer တွေကသူက the first line treatment for diabetes in liver disease ပဲဖြစ်တယ်အဲ့မှာဆိုရင်သူကအဓိကသုံးနာများတော့ metformin ကပို့ပြီးတော့ safe ဖြစ်တယ်ဒါပေမဲ့ခုနပြောတဲ့အတိုင်း metformin ရဲ့ side effect က lactic acidosis ဖြစ်တဲ့အတွက်ကြောင့် kilo advanced liver disease တွေမှာဆိုရင်တော့ metformin က suitable ဖြစ်ချင်မှာဖြစ်လိမ့်မယ် now sensitizer ဖြစ်တဲ့ tazolidine dione ကလည်းသုံးလို့တော့ရတယ်ဒါပေမဲ့တချို့ trials တွေမှာတော့ဒီ ALT နဲ့ဟို improvement တွေ့တယ်ဒါပေမဲ့ဒီ weight gain ကပြဿနာဖြစ်တဲ့အတွက်ကြောင့်အထူးသဖြင့်ဒီအစီဖုံးနဲ့ဒီ NASH လိုဟာမျိုးဒီ NAFLD လိုဟာမျိုးမှာဆိုရင်တော့ဒီ tazolidine dione ကတိတ်အဆင်ပြေချင်မှဖြစ်လိမ့်မယ်တကယ်လို့ဒီ metformin နဲ့ tazolidine dione contraindicate ဖြစ်တဲ့ဆိုတော့တချို့ condition တွေမှာဆိုတော့ဒီ secretagogues တွေကို consider လုပ်လို့ရတယ်ဒါပေမဲ့အထူးသဖြင့်ဒီ decompensated liver disease လို့ဟာမျိုးမှာဆိုရင်သူတို့မှာဒီ glycogen storage တွေမရှိတဲ့အတွက်ကြောင့်ဒီ hypoglycemia risk ကအရင်များတယ်။နောက်ဒီ acarbose မှာဆိုရင်သူက glycemic control ကတော့ပိုတော့ကောင်းတယ်။ဒါပေမဲ့သူကဒီ transient elevation of ALT ဖြစ်နိုင်တယ်။နောက်တဲ့ကြောင့်သူများသဖြင့် severe liver disease မှာတော့သူများသဖြင့်ရှောင်ဖို့တင်တယ်။အဲ့တော့နောက်ဆုံးဘာပဲကြံလာလဲဆိုတော့ဒီတကယ်လို့ metformin ကတော်တော်လေးမဖြစ်ဘူးဒီ secretagogues တွေမကောင်းဘူးဆိုရင်တော့လေသူက insulin မှာ insulin နဲ့နောက်ဆုံး option ဖြစ်လာတယ်ဒါပေမဲ့ insulin မှာတွေ့ရတဲ့အတိုင်းပဲဒီ liver မကောင်းတဲ့အတွက်ကြောင့် gluconeogenesis က impair ဖြစ်တယ်နောက်ပြီးတော့ဒီ glycogen storage တွေကမကောင်းတဲ့အတွက်ကြောင့် glucose level က variable ဖြစ်တဲ့အတွက်ကြောင့် close monitoring လုပ်လိမ့်မယ်အဲ့တော့ကျွန်တော်ဒီဟောပေါ်တော့ဒီ drugs treatment မှာတော့ထည့်ထားတယ်ဒါပေမဲ့ဟိုဒီ type 2 or type 1ကိုပြောတဲ့အခါမှာအဓိကလိုတာကတော့ကျွန်တော်ဒီမှာကျွန်တော်အတွက်ကအခုချိန်ဒီအခက်အခဲဆုံးကတော့ဒီ psychology ကို tackle လုပ်ဖို့ပဲများသောအားဖြင့်ဒီ diabetes patient တွေမှာတခြားလူနာတွေနဲ့မတူတာကသူတို့တွေမှာများသောအားဖြင့်ဒီ psychological ပြဿနာတွေအများကြီးရှိတတ်တယ်အများကြီးရှိတတ်တယ်ဆိုတော့ဘာလို့လဲဆိုတော့သူတို့ရဲ့ life style ကတနည်းဟိုပေါ်တော့တခါလေးဆို new diagnosis မှာဆိုရင်အထူးသဖြင့်ဒီ type 1မှာဆိုပို့ဆိုတယ်သူတို့ရဲ့ psychology ကဟိုအတွေးပေါင်းများစွာပြဿနာပေါင်းများစွာရင်ဆိုင်ရတော့မှာဖြစ်တဲ့အတွက်ကြောင့်များသောအားဖြင့်ဆိုရင်ဟိုတချို့ဆိုရင် denial state တွေဒါမျိုးနေဖြစ်သွားပြီးတဲ့ခါမှာ neglect တွေလုပ်ကြရတယ်နောက်ဒီများသောအားဖြင့်ဒီ psychology ကိုကောင်းကောင်း control မလုပ်နိုင်ဘူးဆိုရင်ကျွန်တော်တို့ဒီ glucose management ကဘယ်တော့မှတက်လာလိမ့်မရှိဘူးဘာလို့လဲဆိုတော့ဒီမှာတနည်းတူအောင်မှာဆိုရင်ဆိုကြပါစို့ဥမာ
တချို့ငင်းငယ်ရွယ်ရွယ်မှာဆိုရင်ကြောင်းသွားတဲ့အချိန်မှာဒီဟိုဘယ်လိုခေါ်လဲဒီ glucose ကို check ကဟို finger prick လောက်ရတဲ့ဟာကိုကြောက်တဲ့ဟာရှိမယ်ရှက်တဲ့ဟာရှိမယ်နောက်ပြီးတော့ခါမှာဆိုတချို့ shift worker တွေရှိမယ်နောက်ပြီးတော့ဒီ glucose ကိုဟိုဘယ်လိုခေါ်လဲဒီ shift worker ရှိမယ် long hour လောက်ရတဲ့လူတွေရှိမယ်နောက်ပြီးတော့ဒီသူသင်ဒီကားမောင်းနဲ့ပတ်သက်တဲ့ပေါ့နော်ဘာလို့ဆို hypoglycemia risk ရှိတဲ့အတွက်ကြောင့်ကားမောင်းပြီးတော့အလုပ်လုပ်ရတဲ့လူတွေမှာဆိုလဲသူတို့ရဲ့ daily life ကအများပြောင်းလဲသွားတယ်နောက်တစ်ခုကဒီတချို့မှာဆိုလဲဒီ insulin ပဲဖြစ်ဖြစ် GLP-1 မှာပဲဖြစ် GLP-1 analog မှာဖြစ်ဖြစ်ဆိုဒီ needle phobia ရတဲ့လူနာတွေဆိုမှာဆိုရင်လဲတော်တော်လေးဟိုဒီ counseling ရတော်တော်လေးကိုဝင်ရတယ်အဲ့တော့ကြောင့်ကျွန်တော်တို့ကတော့ဒီ psychology ကအရင်အခက်ခဲဆုံးမှာအဲ့တော့ဒီများသောအားဖြင့်ဒီကျွန်တော်တို့ဒီလူနာနဲ့ဆက်ဆံတဲ့အခါမှာဆိုရင်များသောအားဖြင့်ကျွန်တော်တွေ့လောက်ကတော့ဒီများသောအားဖြင့်ဒီ diabetes လူနာတွေမှာဆိုရင်တခြားလူနာတွေနဲ့မတူတာကျွန်တော်များသောအားဖြင့်အချိန်ပိုပေးရလေရှိတယ်ကျွန်တော်ဆိုရင်ဒီ diabetes ကို endocrine လောက်တာဖြစ်ပေမဲ့ diabetes clinic မှာဆိုများသောအားဖြင့်တယောက်တယောက်ကိုနိုင်ဝက်လောက်ကြာလေရှိတယ်ဘာလို့လဲဆိုသူရဲ့ story ကိုနားထောင်ရတယ်နောက်ပြီးတဲ့အခါမှာဘာလို့လဲဆိုသူရဲ့ trust တွေ respect တွေမရဘူးဆိုရင်များသောအားဖြင့်ကျွန်တော်တို့ဒီ relationship က breakdown ဖြစ်ပြီးတဲ့အခါမှာကျွန်တော်တို့ဒီဟိုဘယ်လိုခေါ်လဲ login နဲ့ target တွေဘယ်တော့မှရလိမ့်မရှိဘူးဒါပေမဲ့ပေါ့လေဟိုတချို့လူနာတွေကြောက်လဲဘယ်လိုမှပြောလို့မရတဲ့မဲ့လူတွေကလည်းလူနာတွေကတော့ကြုံရမှာပဲပေါ့လေအဲ့တော့ကျွန်တော်တို့ဒါကတော့ကျွန်တော်ဒီအခုဒီ present မှာတွေ့နေရတဲ့ဒီ therapy တွေပေါ့နော်နောက်ဟိုမှာ future မှာဘာတွေလာဖို့ရှိတယ်ဆိုတော့ခုနပြောခဲ့တဲ့ဒီ SGLT2 ကဒီ 90% of glucose reabsorption ကိုပိတ်တာ SGLT1 ကဒီ 10% glucose reabsorption ကပိတ်တဲ့အတွက်ကြောင့်ဒါမှမဟုတ်ဒီ SGLT1 ပိတ်တဲ့ဟာဝယ်တချို့ trial လုပ်နေတဲ့ဟာတွေရှိတယ်ဒီ SGLT1 နဲ့2နဲ့တွဲပြီးတော့ပိတ်တဲ့ series တွေ trial လုပ်နေတဲ့ဟာတွေရှိတယ်နောက်ပြီးတော့ဒီ incretin hormone နဲ့ casein ဟာတွေပေးပြီးတော့ဒီ pancreas ကို stimulate လုပ်မဲ့ series တွေ trial လုပ်နေတဲ့ company တွေရှိတယ်နောက်တစ်ခုကဒီခုနပြောခဲ့တဲ့ဒီ counter regulatory hormones တွေပေါ့နော်ဒီ glucagon တွေကဟို insulin နဲ့ other side ဖြစ်တဲ့အတွက်ကြောင့် insulin တက်အောင်လို့ဒီ glucagon တွေကိုချပေးမဲ့ဒီ glucagon receptor antagonist တွေကို trial လုပ်နေတဲ့ company တွေရှိတယ်နောက်ပြီးတော့ဒီပေါ့နော် through ခေါ်တာတော့ဒီဒီ novel insulin delivery route ဆိုတာကဟိုအရင်တော့ကတော့သူတို့ဟိုဗာလဲဒီ inhaler insulin တွေက market ထဲမှာတစ်ခါဝင်လာလိုက်သေးတယ်ဒါပေမဲ့ဟို side effect တွေအများများတဲ့အတွက်ကြောင့်ဒီ market ကနေ withdraw လုပ်သွားတယ်ဒါပေမဲ့တချို့ trial လုပ်နေတာကဒီ tablet platform တွေလုပ်နေတယ်နောက်ပြီးတော့ဒီ backup mucosa အနေနဲ့လုပ်နေတာရှိတယ်နောက်ပြီးဒီ patch တွေအနေနဲ့ insulin အနေနဲ့လုပ်နေတာရှိတယ်ဒါတော့အများကြီးပဲ trial လုပ်နေကြတယ်နောက်ဒီ GLP-1 ကတော့ဒီကောင်က publish လုပ်တာ2018ကလုပ်တာဒါပေမဲ့ကျွန်တော်ဒီနှစ်မှာ GLP-1 ကဒီ oral GLP-1 ကအခု market ထဲကိုစဝင်လာပြီဒါပေမဲ့ဟိုတော်တော်များများတော့စမသုံးကြသေးဘူးညာတော့ပြန်တော့ဒီ injection format တုံးနေကြသေးတယ်ဒါပေမဲ့တချို့ဆေးရုံတွေမှာကျွန်တော် GLP-1 tablet platform တွေလာနေပြီအဲ့တော့ဒီဒီ type 2 diabetes ကို management လုပ်တဲ့အခါမှာအဲ့တော့ကျွန်တော် success ကိုဘယ်လို define လုပ်ကြမလဲအဲ့တော့ဒီ HbA1c ကိုပိုကောင်းတဲ့ target ရဖို့ကကျွန်တော်တို့ရဲ့အတွက် target လားဒါမှမဟုတ်ရင်အစေးအစ်တွေတုံးနိုင်တာ target လားဒါမှမဟုတ်ဘယ်မှာလောက်တာလဲပုံမူတည်ပြီးတော့ဒီလူနာနဲ့ပိုတွေ့ရတဲ့ပိုပြီး consultation များများလိုတာလားနည်းနည်းလိုတာလားဒါမှမဟုတ် patient happiness လားဒါတော့ဘယ်လိုတက်မှတ်လဲဆိုတော့ကျွန်တော်တို့ကတော့ဒီဟို success ဆိုတာကိုသူပြောရမယ်ဆိုရင်ဒီ balance ဖြစ်ရမယ်ပေါ့နော်ဒီ management မှာ diet ရယ် drugs ရယ် exercise ရယ် psychology ရယ်ဒီလေးခုလုံးကအမြဲတမ်း balance ဖြစ်နေမှာကျွန်တော်တို့လိုချင်တဲ့အဲ target ကိုရမယ် target လို့ဆိုရခါမှာကျွန်တော်တို့အနေနဲ့ဒီ better HbA1c ဖြစ်ရမယ်ဒီခါလေးကျတော့ဒီ HbA1c ကတော့ improve ဖြစ်နေတယ်ဒါပေမဲ့သူက hypoglycemia တွေရနေပြီးတော့ HbA1c ဖြစ်တာမျိုးတော့ကျွန်တော်တို့မလို့ခြင်းဘူးနောက်တစ်ခုကဒီကျွန်တော် diabetes မှာကြောက်တာကသူ့ရဲ့ complication တွေပေါ့ complication နဲ့ disability အထူးသဖြင့်ဒီမှာဆိုရင်ဒီ diabetic foot disease တွေအရင်ဆိုးပြီးတော့ဒီ amputation တွေရတဲ့ဒီ disability လိုဟာမျိုးလားနောက်ပြီးတော့ hypoglycemia တွေခဏခဏဟိုဘယ်လိုခေါ်မလဲရပြီးတော့ဒီ severe ထိရပြီးတော့သူက collapse ဖြစ်နေတဲ့လူနာတွေမျိုးမဖြစ်အောင်လို့ကျွန်တော်တို့အတွက်ဟိုဒီ hypoglycemia ကိုရှောင်နိုင်ရမယ်နောက်ပြီး HbA1c ကလည်းကောင်းအောင်ကောင်းအောင်အဲ့တော့ဟိုပေါ့နော်တခါလေကျတော့ communication ကအရေးကြီးတယ်ဆိုတာကျွန်တော်တို့တခါလေကျလူနာတွေကိုပြောတယ်ဒီဟိုပါပေါ့နော်ဒီ dietမှာဆိုရင်ကျွန်တော်တို့ကကပ်ကိုကတ်လို့ရတယ်လို့ပြောတယ်။တခါလေကျတော့ကျွန်တော်တို့ကပြောချင်တာတခြားဖြစ်ပေမဲ့သူတို့မြင်တာကလည်းတခြားဖြစ်ကောင်းဖြစ်သွားနိုင်တယ်။အဲ့အတွက်ကြောင့်ဒီကျွန်တော်တို့ communication ကအရန်ကိုအရေးပါတယ်။အဲ့တော့ဒီနေ့အတွက်ကျွန်တော်ဟို take home message အနေနဲ့ပေးချင်တာကဒီဟိုပါပေါ့နော်ဒီ diabetes type 2 management မှာဆိုရင်သူကဟိုပေါ့နော် individualized ဖြစ်တယ်။ဟို guideline တွေကချထားပေးပေမဲ့ဟို
ကိုယ့်ရဲ့ experience ပေါ်မူတည်ပြီးတော့ဒါဘယ်လိုခေါ်မလဲ variable factor တွေကအများကြီးရှိတဲ့အတွက်ကြောင့်များသောအားဖြင့် diabetes management ကများသောအဖြစ် individualized ဖြစ်လေရှိတယ်။နောက်ပြီးတော့တစ်ခါလေကျတော့ဟိုဘယ်လိုခေါ်မလဲအဲ available variable များပြင်မဲ့တစ်ခါလေကျတော့ဟိုကိုယ့်မှာ option တွေရှိပြင်မဲ့တစ်ခါလေကျတော့ best interest လိုဟာမျိုးပေါ်မူတည်ပြီးတော့ကျွန်တော်တို့သွားရတယ်အထူးသဖြင့်ကျွန်တော်တို့ဒီမှာဆိုရင်သူကြပါစို့ဒီ smart ပေါ့နော် specific ဖြစ်ရမယ် measurable ဖြစ်ရမယ် achievable ဖြစ်ရမယ် realistic ဖြစ်ရမယ် now time limited ဖြစ်ရမယ် now ပြီးတော့ကျွန်တော်ဒီနေ့ပြောတဲ့အထက်မှာဆိုတော့ဒီ basic ပေါ့နော်ဒီ insulin resistant ဘာကြောင့်ဖြစ်တာလဲကျွန်တော်ဘာကြောင့် exercise တွေကိုအားပေးတာလဲ lipid lowering ဘာကြောင့်လိုတာလဲ နောက်ပြီးတော့ဒီ serious side effect တွေ serious mechanism of action ပေါ့နော် now သူကတော့ဒီ metformin ကတော့ဒီ EGFR 30 အောက်ကိုရောက်ပြီဆိုတာနဲ့ကျွန်တော်ဒါဟို without question ရက်ကိုရရမယ် နောက်ပြီးတော့ဒီ kit မှာဆိုတော့ဒီ SGLT2 မှာသူ့ရဲ့ good side bad side rd side အကုန်လုံးသိဖို့လိုပါလိမ့်မယ် နောက်နောက်ဆုံးအနေနဲ့ကတော့ကျွန်တော်ခုနပြောတိုင်းမဲ့ဒီ psychology ကဒီ diabetes patient မှာအရန်ကိုခက်ခဲတဲ့အလုပ်တစ်ခုဖြစ်တယ်အိုက်ကောင်ကကျွန်တော်တို့အိုက်ကောင်တက်ကံမလုပ်ရင်များသောအားဖြင့်ကျွန်တော်တို့လူချင်းနဲ့ပတ်နိုင်အောင်ရောက်ဖို့အတွက်အရန်ခက်ခဲပါတယ် ဒါရီကကျွန်တော်ရဲ့ reference ပါ အဲ့တော့ဟို question တွေရှိရင်လည်းကျွန်တော်ဖြည့်ပေးဖို့အဆင်သင့်ပါမယ်